ော်ဒီနေ့နှုတ်ကပတ်တော်ကိုကျွန်တော်ဗာခေါင်းစဉ်ပေးထားလဲဆိုလို့ရှိရင် financial security ဆိုပြီးကျွန်တော်ခေါင်းစဉ်ပေးထားပါတယ်ငွေကြေးလုံခြုံမှုဆိုပြီးတော့ကျွန်တော်ခေါင်းစဉ်ပေးထားပါတယ်ငွေကြေးနဲ့ပတ်သက်ပြီးတော့ဘာကြောင့်တချို့တွေယူနေယူပေါက်တွေနဲ့ပတ်စံရှာတယ်ဒါမဲ့ပြန်ထွက်သွားတယ်လွယ်လွယ်နဲ့ပတ်စံကုန်တယ်ငွေပတ်စံဘလောက်ရှာရှာမအောင်မြင်ဘူးကြိုးစားတာပဲအလုတ်ကမကြိုးစားလို့မဟုတ်အလုတ်ကြိုးစားတာပဲဒါပေမဲ့မအောင်မြင်ဘူးပတ်စံရှာတာပဲဒါပေမဲ့လည်းမအောင်မြင်ဘူးပေတရုပြောသလိုပေါ့တညာလုံးငါ့ကိုကြိုးစားရှာတော့လေတကောင်ကိုမြမရပါเนาะတချို့တွေနိုင်ငံသားမှအလုတ်သွားလုတ်တယ်ဒါပေမဲ့ရှာတော့ရှာတာပဲဒါပေမဲ့ကိုယ့်ရဲ့ခွန်အားတွေတုံးနေပေမဲ့ကိုယ့်လောက်တောင်ခွန်အားမတုံးတဲ့သူတွေလောက်ငွေရေးကြီးမှဘာကြောင့်မအောင်မြင်ရတာလဲဘာကြောင့်တချို့တွေအကျွေးထဲမှာဆက်နေရတာလဲဘာကြောင့်ပတ်စံနဲ့ပတ်သက်တဲ့ကိစ္စမှာကျွန်တော်တို့အမြဲတမ်းဆုံးရှုံးပြီးတော့ငွေရေးကြီးကြောင့်ဘဝကိုအမြဲတမ်းစိတ်ပြက်ချင်းနေနဲ့ရင်ဆိုင်ရတဲ့ညီကိုမောင်နှမတွေအတွက်ဒီနေ့နှုတ်ကပတ်တော်ဟာနားထောင်ခြင်းအဖြစ်အဖြေရရှိလိမ့်မယ်လို့ကျွန်တော်ပြောပြချင်ပါတယ် financial security ငွေကြေးပန်းနာလုံခြုံမှုဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ် hallelujah ပြောကြည့်အောင်မိမိရှိတဲ့နေရာနေပြီးတော့ဝန်ခံကြည့်အောင် financial security hallelujah financial security amen ကျွန်တော်တို့ကsecurity financial security လို့ပြောတဲ့အချိန် security လို့ပြောလိုက်လို့ရှိရင်ကျွန်တော်ကအော်ငါတို့ရဲ့ဖျားသခင်ဟာငါတို့ကိုအတ္တတာကိုကွယ်ကားတယ်ငါတို့ယနေ့အန္တရာယ်တွေကနေကွယ်ကားတယ်ယောဂါတွေကနေကွယ်ကားတယ်ဘေးဥပတ်တွေကနေကွယ်ကားတယ်ဒီလောက်ပဲကျွန်တော်သိတယ်ဒါပေမဲ့ငွေရေးကြီးရေးနဲ့ပတ်သက်ရင်လည်းဖျားသခင်ဟာကျွန်တော်တို့ကိုလုံခြုံမှုပေးခြင်းနဲ့အာမခံချက်ပေးခြင်းနဲ့ security ချထားပေးခြင်းနဲ့ဘုရားသခင်ဟာ hallelujah ကျွန်တော်ဘုရားမှာတော့ငွေရေးကြေးရေးနဲ့ပတ်သက်ပြီးဘုရားသခင်ဟာ financial security ကိုဘုရားသခင်ကကျွန်တော်အတွက်အဲ့ဒီ system ကိုရေးဆွဲထားပေးတာဖြစ်တဲ့အတွက်ကျွန်တော်ငွေအတွက်ကျွန်တော်တို့ပူပန်စရာစိုးရိမ်စရာကြောက်ရွံ့စရာလုံးဝမရှိတော့ပါဘူးဘာကြောင့်လဲဆိုတော့အဲ့ဒီ financial security ကိုကျွန်တော်ဒီကျမ်းစာကနေသိခွင့်ရလို့ဖြစ်ပါတယ်เนาะဒါကြောင့်ကျွန်တော်ဒီမှာပါဝင်တဲ့ညီကိုမောင်တို့အားလုံးကိုလည်းငွေရေးကြီးရေးနဲ့ပတ်သက်ရင်ယုံကြည်သူဟာလွတ်မြောက်ဖို့လိုတယ်အောင်မြင်ဖို့လိုတယ်ယုံကြည်သူတွေကငွေရေးကြီးရေးနဲ့ပတ်သက်ပြီးပြောရင်အချို့ကငွေရေးကြီးရေး spiritual မဆန်ဘူးလောကအယံဆန်လို့နဲ့ဇာတိဆန်လို့နဲ့အတင်းဇာတိဆန်တဲ့လူတွေကိုသင်မြင်ဘူးလို့ပါဇာတိဆန်တဲ့သူတွေပဲသင်တွေ့ဘူးတဲ့အခါမှာငွေရေးကြီးအကြောင်းပြောလာတဲ့အချိန်မှာဒါဟာဖရာသခင်ရဲ့အလိုတော်နဲ့မညီဘူးလို့သင်အပ်ထင်တယ်။မှန်ပါတယ်။ငွေရေးကြေးရေးပဲစိတ်ဝင်စားပြီးတော့တန်ရှင်းသောဝိညာဉ်တော်ကိုမစာငတ်ဘူး။ဖရာကိုမစာငတ်ဘူး။ဖရာကိုမချစ်ဘူး။ဖရာနဲ့ဝေးနေတယ်။ဖရာနဲ့အချိန်မယူဘူးဆိုရင်တော့ဒါမှားပါတယ်။ဒါလုံးဝမှားတယ်။ဖရာရဲ့ကျမ်းအခန်းကြီးသုံးမှာပါတယ်အသင်းတော်ခုနှစ်ပါးမှာလဲအခန်းကြီး2နဲ့အခန်းကြီး3မှာပါတယ်အသင်းတော်ခုနှစ်ပါးမှာလဲနောက်ဆုံးအသင်းတော်ရဲ့နာမည်ကလောဒီကိအသင်းတော်လို့ခေါ်တယ်။လောဒီကိအသင်းတော်ရဲ့ပြဿနာဘာလဲဆိုတော့စီးစိမ်ရတတ်တယ်ပတ်စံရှာတယ်ဒါပေမဲ့ပြဿနာဘာလဲဆိုတော့အေးလည်းမအေးဘူးပူလည်းမပူဘူးတဲ့နွေးယုံမြတာရှိတော့ကြောင့်ဘုရားသခင်ငါကတွင်းဟာထွေးလူပြီတဲ့အဲ့အသင်းတော်ရဲ့ပြဿနာကြတော့ပတ်စံမရှိတာမဟုတ်ပတ်စံရှိတယ်ဒါကြောင့်လေနောက်ဆုံးသောကာလရဲ့အသင်းတော်ရဲ့လက္ခဏာတွေမှာဘာပါလဲဆိုတော့ financial breakthrough ပါတယ် hallelujah financial breakthrough ရှိတယ် financial prosperity ရှိတယ်နောက်ဆုံးသောကာလရဲ့အသင်းတော်အဲ့နောက်ဆုံးတော့ကာလိုက်အတင်းတော်ကငွေကြီးကျွယ်ဝတာပြဿနာလုံးဝမဟုတ်ဘူးလုံးဝမဟုတ်ဘူးဟဲ့ဖျားကိုမချစ်တော့တာတော့ဒါပြဿနာဟဲ့ငွေကြီးကျွယ်ဝတိုင်းဖျားနဲ့ဝေးသွားမယ်ငွေကြီးနဲ့ပတ်သက်ပြီးတော့စိတ်ဝင်စားမှုတွေရှိလာတဲ့အခါအဲ့နှုတ်ကပတ်တော်နဲ့ဂရိတော်ကိုဆွဲကင်ပြီးအသက်ရှင်လာတဲ့အခါမှာလူတွေကတင်းကိုဖျားနဲ့ဝေးသွားတယ်လို့ပြောတဲ့အခါဒါမှမဟုတ်ကိုဖျားနဲ့ဝေးသွားမယ်လို့ထင်ပြီးတော့ပါမန်ตามันအလုတ်သမားတယောက်ပဲလုတ်တော့မယ်အမြဲတမ်းငါတို့ခေါင်းမလုတ်တော့ငါတို့အမီးပဲဖြစ်တော့မယ်ဆိုပြီးတော့ဘဝနဲ့ဆက်နေသွားမယ်ဆိုရင် financial နဲ့ပတ်သက်ပြီးတော့ကျန်းစာကဘာဂတိတွေပေးထားလဲဘလို့တုံတင်လဲကျွန်တော်တို့မလိလာတော့ဘူးဆိုရင်တချို့ကအဲ့လိုမျိုးပဲဆက်သွားမယ်လို့ဆုံးဖြတ်ချက်ချတိုင်းဘာကြောင့်လဲဆိုတော့ဝิญဉေးရမဆန်ပါစိုးလို့ဆိုပြီးတော့တချို့ထင်ကြတယ်မဟုတ်ပါဘူးကျန်းစာထဲမှာfinance နဲ့ပတ်သက်ပြီးတော့ breakthrough အကြီးအကျယ်ရခဲ့တဲ့သူတယောက်ရှိတယ်သူ့ရဲ့နာမည်ကအာဗြဟံလို့ခေါ်တယ်အမေအာဗြဟံကိုဘုရားသခင်ကဘာပြောလဲဆိုတော့ငါရဲ့အဆွေဖြစ်တယ်လို့ပြောတယ်အာဗြဟံကိုဘုရားသခင်ကသူ့ရဲ့မိတ်ဆွေဖြစ်တယ်လို့ပြောတယ်ဒါကြောင့်အာဗြဟံဟာ friend of God ပါဘုရားသခင်ရဲ့အဆွေပါဒါပေမဲ့သူဟာငွေရေးကြီးမှာကျွယ်ဝပါတယ်အဲကြောင့်ငွေရေးကြီးကျွယ်ဝတိုင်းဘုရားနဲ့မရင်းနှီးဘူးဆိုတာမှားပါတယ်ငွေရေးကြီးကျွယ်ဝပေမဲ့ဖျားသခင်နဲ့အရင်ဤဆုံးပုံကိုတယောက်အာဗြဟံ
မှတ်တမ်းရှိခဲ့ပါတယ်။ဒါကြောင့်သင်ဟာတစ်ဖက်မှာငွေကြေး breakthrough ရတယ်လို့တစ်ဖက်မှာငွေကြေးနဲ့ပတ်သက်ပြီးကြွယ်ဝတယ်လို့လော်ဒီဂီအသင်းတော်လိုမျိုးငွေကြေးဘန်နာနဲ့ပတ်သက်ပြီးအောင်မြင်တယ်လို့တစ်ဖက်မှာနှွေးယုံမရှိဘဲနဲ့ဖယားအတွက် on fire ဖြစ်နေတဲ့အသက်တာတွေမှာသင်ဆက်သွားလို့ရပါတယ်။ဖယားကယုံကြည်သူတွေကိုငွေကြေးနဲ့ပတ်သက်ပြီးတကယ်ချီးမြှောက်ခြင်းနဲ့ဖယားကောင်းချီးပေးခြင်းနဲ့ဖယားဖြစ်ပါတယ်။မာသဲ24အငယ်14မှာနိုင်ငံတော်နဲ့ရှင်တော်ဧဝံဂေလိတရားကိုလောကီနိုင်ငံအရရတိုးနိုင်ဟောရမယ်လို့ပြောတဲ့အတွက်ဖယားသခင်ရဲ့အလိုတော်ကယုံကြည်သူတွေဟာဧဝံဂေလိတရားကိုလောကီနိုင်ငံအရရကိုဟောဖို့အတွက်ယုံကြည်သူတွေကကိုစားဖို့တောင်မလောက်လို့သူများတွေကိုဘလို့ဝေပြမလဲကိုစားဖို့တောင်မှယုံကန်နေရတဲ့ဘဝဒါဆိုကျွန်တော်တို့မှာယုံကြည်သူနဲ့အသင်းတော်အแทမှာကျွန်တော်တို့မှာဘလို့နှုတ်ကပတ်တော်လိုလာလဲဆိုရင်ငွေရေးကြီးစင်းရဲနေတဲ့ဘဝအချီနောင်နေနဲ့အကျွေးတွေနဲ့နေနေဘဝနေပြီးတော့ငွေရေးကြီးနေပယ်မှာကွန်မန်ဒါတယောက်လိုမျိုးစိုးစံတဲ့ဘဝကိုကူးပြောင်းလာဖို့အတွက်ကျွန်တော်တို့အဲ့ဒီကိုရောက်သွားဖို့အတွက်ပို့ဆောင်ပေးမယ်ဖရာသခင်ရဲ့နှုတ်ကပတ်စကားတော်ဖရာသခင်ရဲ့ကောင်းကင်တမန်ဖရာသခင်ရဲ့အတန်တော်ဖရာသခင်ရဲ့ဤဥပဒေတော်ကိုကျွန်တော်တို့သိဖို့လုံးဝလိုပါတယ်အဲကြောင့်ဒီအရာတွေသင်ပေးခြင်းဟာကျွန်တော်တို့အဲကူတူကနေပြီးတော့ရန်သူတွေစိုးစံထားတဲ့မြို့တကားတွေကိုအစိုးရမယ်ဆိုတဲ့ဂရိတော်ဖြစ်တဲ့ကျွယ်ဝတဲ့ prosperity ဘဝတွေကိုကျွန်တော်တို့ရောက်သွားစေမယ်နှုတ်ကပတ်တော် prophecy တွေကိုကျွန်တော်လိုအပ်ပါတယ်အဲတော့ဒါတွေကိုနားထောင်တဲ့အချိန်မှာဒါဟာအပြစ်လုံးဝမဟုတ်ပါဘူးဖျားသခင်တင့်ကိုကောင်းကြီးပေးခြင်းနဲ့ဖျားဖြစ်ပါလေဣတရေလလူမျိုးတွေကိုအဲကူတူကနေဖျားသခင်ကကယ်တဲ့အခါမှာဘာလာကယ်တာလဲအနာယောဂဘဝကနေလာကယ်တာလားဒါမို့ကယ်တင်ခြင်းမရသေးလို့လာကယ်တာလားဒါမို့တို့ဝိညာဉ်ရေးရမှာမကောင်းစားလို့လာကယ်တာလားဒါမို့တို့ရဲ့စိတ်ပိုင်းဆိုင်ရာမကောင်းစားလို့လာကယ်တာလားအဓိကတို့လာကယ်တဲ့အကြောင်းရင်းဒီငါလူတွေဟာအဲကူတူမှာကျွန်အနေနဲ့နေရတဲ့ဘဝဖယားသခင်ကလေအဲကူတူကနေလာကယ်တဲ့အခါအဓိကလာကယ်တာဟာပေါ်ပါတီလို့ပြောတယ်စင်ရဲ့ချင်းဘဝကနေပြီးတော့ prosperity လို့ပြောတယ်ကျွယ်ဝတဲ့ဘဝကိုကူးပြောင်းသွားဖို့အတွက်လာကယ်တဲ့ဘုရားဖြစ်တယ်။ကျွန်တော်ဘုရားသခင်ရဲ့လာကယ်တဲ့ဘဝတွေမှာကျွန်တော်တို့တခါလေးဝိညာဉ်ကယ်တင်ခြင်းဖြစ်တယ်ကယ်တင်ခြင်းတရားကပဲကျွန်တော်တို့အတွက်ဝိညာဉ်ကြီးကအယံဆန်တယ်လို့ကျွန်တော်ထင်တယ်။မဟုတ်ဘူး။ဘုရားသခင်ကဘာပြောလဲစင်ရဲ့သားတို့အားဝမ်းမြောက်စရာအကြောင်းကိုကြားပြောခြင်းကဘိတ်သိက်ပေးတော်မူ၏တဲ့တန်ရှင်သောဝိညာဉ်တော်ဘိတ်သိက်ထဲမှာကိုကစင်ရဲသားတွေကိုဝမ်းမြောက်စရာအကြောင်းလို့ပြောတယ်အဲ့ဒီစင်ရဲချင်းချိန်စာကနေလွတ်မြောက်ခြင်းပေးနေမဲ့ prosperity ဘဝတွေကိုကူးပြောင်းစေမဲ့ဘိတ်သိက်ချင်းဆိုတာရှိတယ် prosperity anointing financial anointing ကျွန်တော်တို့ဟာဒီဘိတ်သိက်ကိုလည်းနားလည်ဖို့လိုတယ်ဒီမှာပါဝင်တဲ့ညီကိုမောင်နှမတွေနှုတ်ကပတ်တော်နားထောင်တဲ့ညီကိုမောင်နှမတွေယုံကြည်သူတယောက်အနေနဲ့အာဗြဟံလိုပဲတဖက်မှာငွေရေးကြီးမှာလဲကျွယ်ဝတဲ့မင်းစည်းစိမ်ရှိတဲ့ယေဘုဟိဖြစ်ရမယ်တဖက်မှာလဲဖယားသခင်နဲ့ယင်းဤကျွမ်းဝင်မှုရှိတဲ့ဖယားရဲ့မိတ်ဆွေဆိုပြီးတော့မှတ်တမ်းတင်ခံရတဲ့သူလဲဖြစ်ရပါမယ်အာမင်ဟာလေလုယာကျွန်တော်မြင်ဘူးတဲ့ဖယားသခင်ကောင်းကြီးပေးပြီးကျွယ်ဝတဲ့ဆရာတွေကတော့ဖယားနဲ့ဝေးသွားတာကျွန်တော်မမြင်ဘူးဖယားကိုပို့ချစ်ကြတာကြီးပဲဖယားကိုပို့ပေးကြတာကြီးပဲဧဝံဂေလိပို့ဟောကြတာကြီးပဲသူတို့လိုက်ကဲရပြီလိုက်တိုက်ခိုက်တဲ့သူတွေပဲသူတို့လောက်ဧဝံဂေလိမဟောဘူးသူတို့လောက်အစာမရှောင်ဘူးသူတို့လောက်ဖျားနဲ့မသွားလာဘူးဟိုမှာအယံကျွယ်ဝပြီအယံဖျားကောင်းကြီးပေးထားသူတွေကသူတို့ထက်တောင်ပို့ပြီးဖျားနဲ့ရင်းနေသေးတယ်ဒါကြောင့်လေသင်ကျွယ်ဝလာတဲ့အခါသင်ဖျားနဲ့ဝေးသွားမှာမဟုတ်ပါဘူးဖျားနဲ့ရင်းနေခြင်းနဲ့မှာဆက်ပြီးတော့နေလို့ရပါသေးတယ်ဆိုတာကိုကျွန်တော်ပြောပြခြင်းပါတယ်အာမင်ဟာလေလုယာဒါဆိုဒီနေ့financial security လို့ကျွန်တော်ပြောတဲ့ခါမှာငွေကြေးလုံခြုံမှုငွေကြေးလုံခြုံမှုဟက်ကဲအနာဂတ်ကြအခန်းကြီး1မှာတော့ဘုရားသခင်ကဘယ်လိုပြောလဲဆိုလို့ရှိရင်အခန်းကြီး1အခန်းငယ်ဘယ်လောက်မှာလဲဆိုလို့ရှိရင်အခန်းငယ်6ကိုကျွန်တော်ကြည့်ကြည့်အောင်သင်တို့ဒီများစွာသောမျိုးစေ့ကိုကျဲတော်လေအတိအနှံနှဲပါရ၏စားရတော်လေဝါစွာမစားရကြတောက်ရတော်လေဝါစွာမတောက်ရကြအဝတ်ကိုဝတ်ရတော်လေနှွေးစွာမဝတ်ရကြအလုတ်လုတ်၍အခကိုခံရတော့လဲမလုံသောအိတ်ထဲမှာတူထားရ၏အလုတ်လုတ်၍အခကိုခံရတော့လဲမလုံသောအိတ်ထဲမှာတူထားရ၏သူတို့ဘဝမှာငွေကြေးလုံခြုံမှုလုံးဝမရှိဘူးငွေကြေးတွေအများအားဆုံးရှုံးနေတယ်ငွေကြေးနဲ့ပတ်သက်ပြီးတော့
အခိုးခံရတယ်မမြင်ရတဲ့နေပရဲ့နတ်ဆိုးရဲ့ခိုးသွားမှုအတိပ္ပယ်ကဘာလဲဆိုတော့ပတ်စံရှာတဲ့ပြဿနာအမျိုးမျိုးနဲ့ကုန်သွားတယ်ပတ်စံရှာတာပဲဒါပေမဲ့လည်းဘာမှအဖတ်မတင်လာပဲနဲ့မနက်7:00ရနေည7:00မနက်7:00ကနေည7:00ဒီလိုအလုံးလုံးလာလဲနှစ်နဲ့ချီလဲကြာခဲ့တာပဲအမေဘာမှအပြောင်းလဲမဖြစ်လာအောင်ဒီနေ့အလုံးလုံးနိုင်သေးတဲ့အတွက်ဒီနေ့စားနိုင်သေးတယ်အမေမနက်ပြန်နေကအလုံးမနာတော့မယ်ဆိုတာနဲ့စားဖို့ခက်သွားတော့မယ်ဒါပါလဲဆိုငွေကြီးလုံခြုံမှုမရှိခြင်းငွေရေးကြီးနဲ့ပတ်သက်ရင်ဘဝမှာအသက်ရှင်ရတာလုံခြုံမှုမရှိဘူးဆိုတာကိုအဖြေထွက်နေတယ်မလုံလို့မဟုတ်ဘူးတဲ့များစွာသောမျိုးစီကျဲပေမဲ့လေတဲ့စီးပွားရေးလုပ်တာပဲကိုပိုင်စီးပွားရေးလုပ်တယ်ဒါမဲ့အသီးအနှံနေပါတယ်စိုက်ပျိုးမွေးမြူရေးလုပ်တာပဲ agriculture လုပ်တာပဲဒါမဲ့အသီးအနှံနေပါရတယ်မအောင်မြင်ဘူး business ကမအောင်မြင်ဘူးကျသွားတယ်အိမ်မှာစားတောက်တဲ့အခါမှာလေပိုရှန်စွာမစားရဘူးဝါလင်စွာမစားရဘူးတချို့ကအဲ့လိုပြောတဲ့အခါမှာဝါလင်စွာမစားအောင်ရှိတဲ့ပတ်စံလေးကိုချွေတာပြီးသုံးတယ်အမေဖျားသခင်ကျွန်တော်တို့အဲ့လိုနေစေချင်တာလုံးဝမဟုတ်ဘူး။ဖျားသခင်ကပိုရှန်စေချင်တဲ့ဖျားဖြစ်တယ်။ကျွန်တော်တို့စားတာလေးကိုမလောက်လို့တစ်ချိန်လုံးချွေတာပြီးစုဆောင်ရတဲ့ဘဝတွေမှာမသွားစေချင်ဘူး။ယေရှုကျွန်တော်တို့ကိုတွင်တင်ထားတဲ့အရာရှိတယ်။အဲ့ဒါဘာလဲဆိုတော့ငါအဝတ်ချီးစီးရှိတဲ့အခါတဲ့။သင်တို့ကငါ့ကိုအဝတ်မပေးကြဘူးတဲ့။ငါ့ကိုဝတ်ဖို့အတွက်သင်တို့မပေးကြဘူးတဲ့။ငါစားစရာမရှိတဲ့အခါသင်တို့ငါ့ကိုမကြွေးကြဘူးတဲ့။ငါတောက်စရာမရှိတဲ့အခါသင်တို့ငါ့ကိုမတိုက်ကြဘူးတဲ့။အဲ့နဲ့လူတွေကမေးကြတယ်ကိုတော့ဘယ်တော့အဝတ်ချီးစီးရှိဘူးလို့လဲကိုတော့ဘယ်တော့ထောင်ကြဘူးလို့လဲကိုတော့ဘယ်တော့စားစရာမရှိပဲနေဘူးလို့လဲကိုတော့ဘယ်တော့ရေတောက်စရာမရှိပဲနေဘူးလို့လဲကိုတော့အများရန်ပြည့်စုံနေတာပဲလေယေရှုကဘာပြောလဲဆိုတော့အငယ်ဆုံးသောသူတစ်ယောက်ကိုမပြုတ်တဲ့အရာကငါ့ကိုမပြုတ်တာနဲ့အတူတူပဲဒါဆိုယေရှုကလောကကြီးမှာကျွန်တော်တို့ကိုထားတာဟာလိုအပ်နေတဲ့သူမဖြစ်စေချင်ဘူးလိုနေတဲ့သူတွေကိုကူညီတဲ့သူဖြစ်စေချင်တယ်ကိုဖို့ဒီနေ့တခါလေကြရင်ကို့အဖို့လို့အများတန်းလုံလောက်နေတဲ့ဘဝနဲ့ကျင့်နေတဲ့သူအများကြီးပဲကို့အဖို့တော့မလုံလောက်ပဲနဲ့အများတန်းစိုးရိမ်နေတဲ့ဘဝထဲမှာတွားနေရတဲ့သူအများကြီးပဲမနေ့ပြန်တပတ်ခါမြအလုပ်တည်းမရှိတော့ရင်ဘယ်လိုလုပ်မလဲကမ္ဘာစီးပွားရေးကျသွားရင်ဘယ်လိုလုပ်မလဲနိုင်ငံရဲ့စီးပွားရေးကျသွားရင်ဘယ်လိုလုပ်မလဲကိုရိုနာဗိုင်းရပ်စ်ကဘယ်လောက်ကြာမလဲမသိဘူးဆိုတော့ကျွန်တော်တို့ကိုအများတန်းစိတ်ပူပြီးတော့တချို့နေဆိုလို့ရှိရင်မိမိဒီကိုရိုနာဗိုင်းရပ်စ်ကာလမှာဆူဆိုက်လုပ်သွားတဲ့သူတွေလည်းအများကြီးပဲဒါကဘာလဲဆိုတော့ငွေကြေးရမလုံခြုံခြင်းဖြစ်တယ်ဒီနေ့ဘုရားကတင့်ကို financial security ဒီနေ့တင့်ကိုတင့်ပေးခြင်းတယ်ငွေကြေးနဲ့ပတ်သက်ပြီးတော့နောက်လာမဲ့ခြီးဆောင်ခြင်းမတိုင်ခင်အထိအေးဆေးပဲလားဒါမှမဟုတ်လုံခြုံမှုမရှိဘူးလားဒါမှမဟုတ်ငါအေးဆေးပဲလားဘုရားတင့်ကိုမိသားစုစားဝတ်နေရေးအတွက်ယုံကန်နေတဲ့သူတယောက်အတွက်ဒီလောကကြီးကိုလွတ်ထားမှာမဟုတ်လိုနေတဲ့သူတွေကိုအမှုပြန်ဆောင်ဖို့အတွက်လိုအပ်နေတဲ့သူတွေကိုကောင်းကြီးပြန်ပေးဖို့အတွက်ဒီလောကကြီးကိုဘုရားဆေးလွတ်ထားတာ။အဆိုငါတစ်ချိန်လုံးအလုံးလုံးနေရတာနဲ့ငါဘဝကြီးကယေရှုဖြစ်စေခြင်းတို့ငါဘာလို့မဖြစ်လာတာလဲဆိုတာစံစာမှာကျွန်တော်တို့အဖြေရှိပါတယ်။ဒီနေ့ကစပြီးတော့နှုတ်ကပတ်တော်နားထောင်တဲ့ညီကိုမောင်တို့မတွေဟာ financial breakthroughfinance နဲ့ပတ်သက်ပြီးငွေရေးကြေးရေးဘဏ္ဍာရေးနဲ့ပတ်သက်ပြီးအောင်မြင်တဲ့ညီကိုမောင်တို့မများဖြစ်ဖို့အတွက်အရောက်တိုင်းရဲ့အသက်တာကိုဖျားရှင်အထူးပဲကောင်းချီးပေးပါစေ။ hallelujah hallelujah ဒါကြောင့်ဒီနေ့နှုတ်ကပတ်တော်ဟာတိတ်အရေးကြီးတယ်။ဒီနေ့နှုတ်ကပတ်တော်တိတ်တိတ်ချာချာကျွန်တော်တို့နားထောင်ဖို့လိုအပ်ပါတယ်။ဝိပုယချံအခန်းကြီး26ကိုတစ်ချက်လောက်ကြည့်ပေးပါ။ဝိပုယ26အငယ်1ပါ။ငါဥပုံနေတို့ကိုဆောင်၍ငါတန်ရှင်းရဌာနတော်ကိုယူတည်ရမည်။ငါသည်ထာဝရဘုရားဖြစ်၏သင်တို့သည်ငါထုံးဖွဲ့ရာလမ်းသို့လိုက်၍ငါပညာတို့ကိုစောင့်လေအချိန်တန်မှငါသည်သင်တို့အဖို့မိုးရွာစေသဖြင့်မြေသည်မိမိဘန္နာကိုပေး၍ဥယျင်အပင်တို့သည်အသီးသီးကြလိမ့်မည်စဘာနှင်းနေသောအမှုသည်စပြစ်သီးညစ်ရာကာလတိုင်အောင်စပြစ်သီးညစ်သောအမှုသည်မျိုးစေ့ကျဲရာကာလတိုင်အောင်၎င်းမိသဖြင့်သင်တို့သည်ဝါစွာစား၍ကိုပြည်၌ဘေးလွတ်လျက်နေကြလိမ့်မည်သင်တို့ပြည်၌စစ်မှုကိုငါငြိမ်းစေ၍ချင်းချောက်တော်သူမရှိဘဲသင်တို့သည်အိပ်ရကြလိမ့်မည်။သိုးသောသားရဲတို့ကိုလည်းငါပယ်ရှားမည်။
တပြီလုံးသည်ဓာဖေးနှင့်ကင်းလွတ်လိမ့်မည်။သင်တို့သည်ယန္တုများကိုလိုက်၍ဓာလက်နှစ်ဖြင့်အောင်ချလိမ့်မည်။ဟာလေလုယာ။ဒီနေရာမှာဗာပြောလဲဆိုအငယ်9မှာစဘာနှင်းနေတော်အမှုသည်စပစ်သီးညက်ရာကာလတိုင်အောင်စပစ်သီးညက်တော်အမှုသည်မျိုးစစ်ကြရာကာလတိုင်အောင်မိသည်ဖြင့်သင်တို့သည်ဝါစွာစား၍ကိုပြည်၌ဘေးလွတ်လျက်နေကြလိမ့်မည်။စဘာနှင်းနေတော်အမှုနှင့်စပစ်သီးနင်းနေတော့စပစ်သီးညက်ရကာလဆိုတဲ့အရာဟာသူတို့ရဲ့အစ္စရေးမှာလည်းလ12လရှိပါတယ်နီဆန်တို့အီယာတို့စီဗန်တို့တမော့စ်တို့အာဖ်တို့အီလူတို့တီရှီရီတို့ကက်ရှ်ဗန်တို့လာရရှိရကျွန်တော်တို့ရှိမှာဇန်နဝါရီဖေဗူအရီမတ်ဧပြီမေကျွန်လိုပဲအဲ့ဒီမှာလည်းသူတို့မှာမိုးရာသီနွေရာသီစောင်းရာသီသူတို့ကမိုးမှာမိုး200ရာသီရှိတယ်200ရာသီကတမိုးကဘာအတွက်လဲဆိုတော့မာနေတဲ့မြေကြီးကိုမိုးရွာလိုက်တဲ့အခါမှာမျိုးစေးစိုက်လို့ရအောင်သူတို့စပြီးမျိုးစေးကျဲတဲ့ကာလနောက်တဲ့ဒုတိယမိုးကြောင့်သူကနောက်မိုးလို့ခေါ်တယ်အရင်မိုးနဲ့နောက်မိုးဆိုတာပထမမိုးဒီနွေရာဒီပြီးသွားတဲ့အချိန်မှာမြေကြီးအရန်မာနေတဲ့အတွက်စိုက်ပျိုးဖို့အတွက်မျိုးစေးကျဲဖို့အတွက်ဘုရားသခင်ကမိုးရွာပေးလိုက်တယ်နောက်မိုးကြတော့သူတို့စောင်းရာဒီပြီးတဲ့ကာလနောက်ပိုင်းမှာပြန်ပြီးတော့ဘုရားသခင်ကဒုတိယမိုးကိုနီဆန်လာမှာပြန်ရွာပေးတယ်အဲ့ဒီမိုးကြတော့ဘာအတွက်လဲဆိုတော့ရိတ်သိမ်းခြင်းအတွက်ဖြစ်တယ်။သူတို့ဘုရားသခင်ဘာပြောလဲဆိုလို့ရှိရင်မင်းတို့ရဲ့ယာတီဥဒုတိုင်းမှာမင်းတို့ရဲ့စိုက်ပျိုးထားတဲ့အရာတွေဟာတိုးပွားမယ်ဝါစွာလေးစားရမယ်မင်းတို့နိုင်ငံမှာဖြည့်ဆည်းခြင်းဘေးဥပါဒ်ကိုငါကင်းလို့စေမယ်။ဘာလို့တော့စောင့်ရမလဲဆိုတော့အခန်းငယ်3မှာငါထုံးဖွဲ့ရာလမ်းတို့လိုက်၍ငါပြည့်ညက်တို့ကိုကျင့်ဆောင်တယ်ငါစီရင်ထုံးဖွဲ့ထားတဲ့လမ်းကိုမင်းတို့လိုက်ပြီးတော့ငါရဲ့ပြည့်ညက်တွေကိုတေးချာလိုက်နာမယ်ဆိုရင်အချိန်တန်မှငါဒီတင်တို့ကိုမိုးရစေသဖြင့်မြေဒီမိမိဘန္တာကိုပေး၍မြေကြီးကမင်းတို့စားဖို့အတွက်မင်းတို့အတွက်ငါဘာပေးမလဲဘန္တာကိုပေး၍ဥယျာဉ်ပင်တို့ဒီအသီးသီးကြလိမ့်မယ်တကယ်လို့မင်းတို့ဟာတကယ်လို့များငါရဲ့ပြည့်ညက်ကိုတကယ်လိုက်နာကြမယ်ဆိုရင်မင်းတို့ရဲ့နိုင်ငံရဲ့စီးပွားရေးဟာပြန်တက်လာလိမ့်မယ်ပြည့်တဲ့ခါမှာကျွန်တော်ဘာကိုဆက်သွားမလဲဆိုရင်အခန်းငယ်9မှာသင်တို့ကိုငါစောင့်မသဖြင့်တိုးပွားများပြားစေပြီးသင်တို့နဲ့ငါပြုတ်သောပရိညင်ကိုငါမြဲမြံစေပြီသင်တို့ကိုငါစောင့်ရှောက်မယ်ကျမ်းမာရေးအတွက်စောင့်ရှောက်ပါလားဒီမှာပြောနေတဲ့စောင့်ရှောက်ခြင်းဟာဒီမှာပြောနေတဲ့ security ဒီ financial security ငွေရေးချေးနဲ့ပတ်သက်ပြီးစောင့်ရှောက်စီးပွားရေးနဲ့ပတ်သက်ပြီးစောင့်ရှောက်ဖခင်ဘာအတွက်စောင့်ရှောက်မှာလဲဆိုတော့ငါရဲ့ပရိညင်ကိုမြဲမြံစေမယ်တဲ့ဟုတ်တော့တင်းရဲ့ငွေကြေးလုံခြုံမှုအတွက်တင်းဟာဖျားနဲ့ပရိညင်ဖွဲ့ထားလို့ရတယ်။ကျွန်တော်ငွေကြေးနဲ့ပတ်သက်ပြီးစိတ်မပူတော့ဘူးလို့ပြောရတဲ့အကြောင်းရင်းကကျွန်တော်ဖျားနဲ့ပရိညင်စာချုပ်ချုပ်လိုက်မယ်ဆိုရင်ကျွန်တော်ရဲ့ financial က security ဖြစ်သွားပြီ။လုံးဝ secure ဖြစ်သွားပြီ။လုံးဝလုံခြုံသွားပြီ။ကြိုက်တဲ့ကမ္ဘာရဲ့ genuine financial crisis global crisis ကြီးပဲလာလာ global pandemic ကြီးပဲလာလာကျွန်တော်စိတ်ပူစရာမလိုတော့ဘာကြောင့်လဲဆိုတော့ကျွန်တော်ဘုရားသခင် security ပေးလိုက်ပြီအဲ့ဒါကဘယ်မှာပေးလဲဆိုတော့သူနဲ့ပဒိန်ညင်ဖွဲ့ထားတဲ့သူတွေအဲ့ဒီပဒိန်ညင်ဆိုတာဘာလဲအပေးအယူရှိတယ်ကျွန်တော်တို့ကကိုတော့ပြောတဲ့ပြည့်ညက်အတိုင်းကိုတော့ပြောတဲ့စာချုပ်ထဲကအတိုင်းကျွန်တော်လိုက်နာမယ်ကျွန်တော်အဲ့ထဲမှာဝင်ပြရစီကျွန်တော်အဲ့ထဲမှာလက်မှတ်ရေးထိုးပြရစီဘုရားပြောတယ်ဥပုံနှစ်ဆိုရင်အလုံးမလုံးနဲ့၆နှစ်လုံးလုံးအလုံးစူးစားဥပုံနှစ်ကတော့အလုံးမလုံးနဲ့ဥပုံနှစ်ကတော့ငါအဖို့တန်ရှင်းစေရမယ်အဲ့ဒီမြေကြီးကိုငါအတွက်အနာယူခိုင်းရမယ်မလူတွေက9နှစ်လုံးလုံးလိုက်ပတ်စံပို့ရမှာပေါ့ပို့လို့ရင်ပို့ရမှာပေါ့ဖျားနဲ့အချိန်ပြေးအချိန်ကြီးကုန်သွားမှာပေါ့ဖျားနဲ့တို့နဲ့ဈားထဲမှာရှိတဲ့ပဒိန်ညင်ကိုတို့နားမထောင်ကြဘူးဖျားကိုအချိန်ပေးရမယ်နဲ့မှာအချိန်မပေးတော့မယ်နဲ့ပတ်စံထွက်ရှာတယ်အဲ့ဒါဘာလဲဆိုတော့ပဒိန်ညင်ကိုကျွန်တော်တို့ဘာလို့လဲဖျက်လိုက်တာပရိညင်ကိုကျွန်တော်တို့မစောင့်ဘူးဆိုရင်ဒီမှာစောင့်မယ်ဆိုရင်ဘုရားကဘာပြောလဲသင်တို့ကငါစောင့်မှသဖြင့်တိုးပွားများပြားစေ၍သင်တို့နဲ့ပြုတ်သောပရိညင်ကိုငါစောင့်မယ်မြဲမြံစေမယ်ကျွန်တော်ဆက်ပြီးတော့ကြည့်ရှင်နဲ့အငယ်14မှာသင်တို့ဒီငါစကားကိုနားမထောင်ဤပညာအလုံးစုံတို့ကိုမစောင့်လာပြီနားမထောင်ဘူးပညာကိုမစောင့်ဘူးဆိုတဲ့ဘောကပဒိန်ညင်ထဲမှာမနေဘူးဆိုတဲ့သဘောမနေဘူးဆိုဘာဖြစ်မလဲငါရဲ့စီရင်ထုံးဖွဲ့ချက်များကိုယွန်ရှာ၍
မထီမဲ့မြင်ပြုလျက်ငါပြညတ်တရားကိုမကျင့်ငါပဒိညင်တစ္ဆာကိုဖြက်လင်ပဒိညင်တစ္ဆာကိုဖြက်လင်ဘာဆက်ပြောလဲတင်တို့၌ငါပြုလက်တန်သောအမှုဟုမူကားတင်တို့၌မျက်စိပြက်လျက်စိတ်ပူပန်လျက်ရှိစေခြင်းကထိတ်လန့်သောသဘောဒူလာဖျားနာတို့တင်တို့ပုံမှာငါခန့်ထားပြီတင်တို့ဒီမျိုးစေ့ကိုကျဲတော်လဲအကျိုးမရှိလာပြီငွေကြေးနဲ့ပတ်သက်ပြီးပြောလာရန်သူတို့ဒီအသီးအနှံကိုစားကြလိမ့်ပြီကျွန်တော်တို့ရဲ့ရန်သူဟာဘာလုပ်လဲယောဟန်အခန်းကြီး30အငယ်30မှာပြောပြီးသားစာရန်ဟာခိုးခြင်းတက်ခြင်းဖျက်ဆီးခြင်းကလာတယ်တခိုးကခိုးခြင်းတက်ခြင်းဖျက်ဆီးခြင်းမမြင်ရတဲ့နေပယ်ကနတ်ဆိုးကအမြဲတမ်းအခွင့်ရနေတယ်စီးပွားရေးစူးစမ်းတော့လည်းမအောင်မြင်ပြက်ပြက်သွားတယ်ပြက်ပြက်သွားတယ်ပြက်ပြက်သွားတယ်ဒါဆိုသူတို့ရဲ့လုပ်ငန်းဟာတဘာဝယာတိဥတုမှာမမှုတည်ဘူး။ကောင်းကင်ယာတိဥတုနဲ့ဆိုင်တယ်။ကောင်းကင်ယာတိဥတုကဖျားသခင်ကအမျက်ထွက်ရင်ဒီမြေကြီးကအမင်္ဂလာဖြစ်လာတယ်။ကောင်းကင်ယာတိဥတုကဖျားသခင်ကကျေနပ်မှုရှိတယ်ကွာဆိုရင်ဒီမြေကြီးကမင်္ဂလာရှိလာတယ်။ဟာလေလုယ။အဲ့တော့တင့်ရဲ့စီးပွားရေးဟာတင့်ရဲ့လုပ်ငန်းဟာကမ္ဘာရဲ့စီးပွားရေးအတက်အကျနဲ့လုံးဝမဆိုင်ဘဲနဲ့တင့်ရဲ့စီးပွားရေးဟာကမ္ဘာစီးပွားရေးကျရင်တောင်မှတင့်ဟာ financial security လုံခြုံမှုရှိနိုင်သေးတယ်ဘယ်ဟာနဲ့ပတ်သက်ပြီးတော့တင့် serious ဖြစ်ရမလဲဆိုတော့ဖျားနဲ့ပတ်သက်တဲ့ကိစ္စမှာကျတော့ serious ဖြစ်ရမယ်အလေးနဲ့ထားမယ်ဒီမှာဘာကြောင့်အစင်မပြေလဲဆိုတော့ကျန်းစာဒီလိုပြောတယ်ငါရဲ့စီရင်ထုံးဖွဲ့ချက်တွေကိုယွန်ရှာ၍တယ်အမလိုပါဘူးကွာမထီမမြင်ပြူလေးရဲ့လိုပါဘူးကွာဆယ်ဘော့တဖို့နားမထောင်အူဒီပေးချင်းစိတ်ဝင်စားအဲ့ဒီပြညတ်တွေကိုမသိရင်အဲ့ဒါအပိုတွေလိုလိုဘာလိုလိုစိတ်ကူးပေါ့ရင်လှုပ်ဆိုတဲ့ဟာလိုလိုဘာလိုလိုပူဇော်တက်ကတွေယူလာဆိုတဲ့ဟာတွေကအဲ့အဲ့ဒါတွေကငါစိတ်ကူးပေါ့ရင်လှုပ်မှာပေါ့ကွာလမ်းကြုံရင်လှုပ်မှာပေါ့ကွာ no လမ်းကြုံရင်မဟုတ်ဘူးအူဒီပူဇော်တက်ကပိမန်တော်မှာကျွန်တော်တို့ပေးဖို့အတွက်ပူဇော်တက်ကတွေဆယ်ဘော့တဖို့တွေဟာစိတ်ကူးပေါက်တဲ့နေပေးတဲ့ဟာတွေမဟုတ်ဘူးအပြင်းပြင်းစင်းရဲသားတွေကိုသွားပြီးအလူငွေထဲတာတွေမဟုတ်ဘူးဒီပူဇော်တက်ကာတွေဟာဘုရားသခင်ပြည့်ညတ်တာလေဟာလေလုယာဟာလေလုယာဒီအရာတွေကိုကျွန်တော်တို့ဟာကိုယ်တိုင်စီမံခန့်ခွဲရတာမဟုတ်ဘူးဒါပေမဲ့အဲ့ဒီပြည့်ညတ်တွေကိုနားမထောင်စိတ်လည်းမဝင်စားဘူးတဲ့ငါရဲ့ပြည့်ညတ်တွေကိုမချင့်ဘူးလေငါရဲ့ဗရိညင်တစ္ဆာကိုဖျက်တဲ့အတွက်နိုင်ငံမှာဘာရောက်လာလဲဆိုတော့မင်းတို့ကစိုက်ပြိုးတော်လဲမျိုးစေ့ကျဲတော်လဲအတီးအနှံကိုမစားရဘူးရန်သူတွေစားသွားမယ်တင်းတို့ကိုငါမျက်နှာထား၍ရန်သူရှိမှဆုံးစီမည်တင်းတို့ဒီရန်သူဤအုပ်ဆိုးခြင်းကိုခံရ၍အဘယ်သူမျှမလိုက်တော်လဲပြေးကြလိမ့်မည်ထိုမျှလောက်ခံရတော်လဲငါစကားကိုနားမထောင်ဘဲနေသေးလင်တင်တို့အဖြစ်ကြောင့်ခொနှစသောဒံကိုငါပေးမည်တင်တို့ရဲ့မာနအဆွေကိုငါချိုးမည်မိုးကောင်းငင်ကိုတန်ကဲ့သို့၎င်းမြေကြီးကိုကြေးဝါကဲ့သို့၎င်းငါဖြစ်စီသည်ဖြစ်တင်တို့သည်အချီးအနှီးစူးစမ်းအထောက်ကြလိမ့်မည်တင်တို့မြေသည်ဘန္နာကိုမပေးဥယျာဉ်တို့သည်အတိမတိကြတင်တို့ရဲ့မြေသည်ဘန္နာကိုမပေးတော့အတိတ်ပေကဘာလဲဆိုတော့ကျွန်တော်တို့ရဲ့ financial ကျွဲဝခြင်းဟာငွေကြေးကျွဲဝခြင်းဟာဒီမြေကြီးရလာတာမဟုတ်အလုံးလောက်တာတော့ဒီမြေကြီးမှာလောက်တာဒါပေမဲ့ကျွန်တော်တို့ရဲ့စိုက်ပျိုးခြင်းเนี่ยဒီမြေကြီးကိုမစိုက်ဘူးကျွန်တော်တို့ဟာကောင်းကင်ဘုရားသခင်ရဲ့စာချုပ်ထဲမှာကျွန်တော်တို့ဟာပဋိညင်ရေးထားလိုက်တယ်ကိုတော့ကျွန်တော်ဒီတိုင်းလုပ်ဒီတိုင်းနားထောင်ဒီတိုင်းသွားမယ်အဲ့ဒီအခါမှာတင်းလုံးနေတဲ့အလုပ်တွေဟာဘန်နာပေးလာလိမ့်မယ် financial တွေပေးလာလိမ့်ငွေကြေးဘန်နာတွေပေးလာလိမ့်မယ်ကြောက်စရာမလိုတော့အဲ့ဒါကို financial security လို့ခေါ်တယ် hallelujahဒီမှာဗာပြောလဲဆိုတော့နားမထောင်တဲ့အတွက်တဲ့ခொနှစသောဘေးဒဏ်ကိုတင်းတို့ရှိကိုငါလွတ်လိုက်လိမ့်မယ်။ရန်သူတွေဟာတင်းတို့ကိုတင်းသွားလိမ့်မယ်။ရန်သူတွေရှိမှအလုတ်သွားလောက်ရလိမ့်မယ်။သူတို့ဗာဖြစ်တယ်။အစ္စရေးလူမျိုးတွေကဖျားစကားနားမထောင်ဘူး။ဖျားတဲ့ကံခொနှစသောဘေးဒဏ်ကိုလွတ်လိုက်တဲ့အချိန်မှာသူတို့ဗာဖြစ်သွားလဲဆိုတော့ဘာဘူးလုံနိုင်ငံကိုခொနှစဆိုတဲ့အတိုင်းပြည်ညတ်တော်10ပါးရှိခொနှစဆိုတော့နှစ်90ဘာဘူးလုံနိုင်ငံမှာသူတို့အဖမ်းခံရတယ်ဘာဘူးလုံနိုင်ငံမှာအလုတ်လုပ်ရတယ်ဘဝကိုဆင်းရဲရတယ်
အရင်တုန်းကအီဂျစ်မှာနေတယ်အီဂျစ်မှာဘဝကြီးဆင်းရဲရတယ်အဲ့ဒီကနေဘုရားသခင်ကပြန်ကယ်လာတယ်ကျွယ်ဝလာတယ်ကောင်းစားလာတယ်ဒါပေမဲ့ငါပညာတွေကိုမင်းတို့မဆောင်ကြဘူးငါပညာတွေကိုနားတောင်မှနားထောင်မှအချိန်ချင်းသတိပေးတယ်ဒါပေမဲ့တို့စိတ်ဝင်စားကြအောင်မထီမဲ့မြင်ပြုတယ်အခုဘာဖြစ်ပြီလဲဘာဘူးလုံးကိုပြန်ဖန်းခံရတယ်ငွေရေးကြေးနဲ့ပတ်သက်တဲ့တရားဟောတဲ့ prophet တွေရှိတယ် prosperity နဲ့ပတ်သက်ပြီးတရားဟောတဲ့ prophet တွေfinancial security နဲ့ပတ်သက်ပြီးတရားဟောတဲ့ prophet ရှိတယ်။အဲ့ဒါဓမ္မဟောင်းကာလမှာရှိတဲ့အနာဂတ်ကြံကိုရေးခဲ့တဲ့ prophet တွေဖြစ်တယ်။ဒီ prophet တွေဟာသူတို့ရဲ့အဓိကနောက်ဆုံး point က Israel နိုင်ငံကိုဘာပြောနေလဲဆိုတော့မင်းတို့နောင်တရလို့မင်းတို့ပြောင်းလဲတော့ဘုရားသခင်ကိုပြန်ရှာတော့အစရှောင်ကြတော့ဘုရားထံကိုပြန်လာကြတော့ဘုရားရဲ့အိမ်တော်မှာဦးစော်သက်ကာတွေယူလာကြတော့ဘာဖြစ်မလဲဆိုဘုရားသခင်မင်းတို့ရဲ့နိုင်ငံကိုပြန်ကျွေဝါစေမယ်။ဘုရားကလေ financial security ကိုလေသူတို့ဘဝမှာပဲလုပ်ချင်တာမို့သူတို့ရဲ့နိုင်ငံကိုပါလုပ်ချင်တာ။သူတို့နိုင်ငံမှာပါငွေရေးကြေးရေးနဲ့ပတ်သက်တဲ့အပြောင်းလဲတွေကိုဘုရားသခင်ကယူလာပေးချင်တာ။ဒီနေ့ဘုရားသခင်ကသင်မိသားစုယူလာပေးချင်တယ်။သင်ပတ်ဝန်းကျင်ကိုယူလာပေးချင်တယ်။ hallelujah hallelujah နိုင်ငံကိုတော်မှ financial security ပေးနိုင်တဲ့ဘုရားကသင်ရဲ့အတ္တတာမှာငွေကြေးလုံခြုံမှုဆိုတာမရှိနိုင်စရာအကြောင်းလုံးဝမရှိဘူး။နိုင်ငံအလိုက်ကိုဘုရားသခင်ကငွေရေးကြေးနဲ့ပတ်သက်ပြီးပြန်ကောင်းချီးယူလာခြင်းနဲ့ဘုရား။ဒါပေမဲ့ကျွန်တော်တို့ကဘာကြောင့်တယောက်စာအတွက်မှမလုံမလောက်မလုံမလောက်ခက်ခဲတဲ့ဘဝမှာဘာလို့ကျွန်တော်တို့ဆက်နေမှာလဲ။ဒါပေမဲ့အရေးကြီးတာဘုရားရဲ့ဤဥပဒေသားကအရေးကြီးဆုံးပဲ။ကပ္ပရဲ့ကျမ်းစာရဲ့တမိုင်းထဲမှာအာဗြဟံ၊ဣဇက်၊ယာကုပ်တို့ခက်ဆက်ဆက်မှာစီးပွားရေးတစ်ခုမှမကောင်းခဲ့ဘူး။အာဗြဟံခေတ်ကစီးပွားရေးကောင်းတဲ့ခင်မဟုတ်။အီဇက်ရဲ့ခေတ်ကစီးပွားရေးကောင်းတဲ့ခင်မဟုတ်။ယာကုပ်ရဲ့ခေတ်ကစီးပွားရေးကောင်းတဲ့ခင်မဟုတ်။အမေအာဗြဟံခေတ်မှာလည်းအာဗြဟံကချမ်းသာတယ်။အာဗြဟံဒီတိုးနွားစသည်တို့၎င်းရွှေနဲ့ငွေကို၎င်းအလွန်ရတတ်၏တဲ့။ကပောက်ချင်း73အငယ်နှစ်မှာပါတယ်။ကပောက်26အခန်းငယ်7နှစ်73 74မှာလည်းဗာပြောလေ။အီဇက်ဒီတစ်နှစ်ချင်းမှာစိုက်ပျိုးတဲ့ဖြစ်တဲ့အစတရာသောအကျိုးကိုဘုရားသခင်ပေးတယ်လေ။အီဇက်ကဗာပြစ်လေ။အလွန်စည်းစိမ်ကြီးတဲ့အောင်တိုးတက်လျက်တိုးနွားဥစ္စာများပြားလေ၏တဲ့။ဟာလေလုယာ။ကျွံယောက်ျားကျွံမိန်းမတို့နဲ့တိုးပွားလေဤတဲ့ဟာလေလုယာအီဇက်ကိုကြည့်အဲ့ဒါဘယ်ချိန်မှာလဲဆိုတော့အစာခေါင်းပါတဲ့ကာလမှာအာဗြဟံကြည့်အစာခေါင်းပါတဲ့ကာလမှာယာကုပ်ကိုကြည့်အစာခေါင်းပါတဲ့ကာလမှာသူ့သားတွေကိုပြောတယ်မင်းတို့လည်းအဂုတုကိုသွားတယ်အီဂျစ်ကိုသွားခိုင်းတယ်ဘာတော့လောက်ခိုင်းလဲဆိုတော့အီဂျစ်ကနေပြီးစဘာတွေဝယ်လာခဲ့တယ်ကိုတော်တဲ့မပေးဘူးတဲ့အဲ့ဒီမှာရှိတဲ့ဘရင်ကတဲ့မင်းညီပါမယ်ဆိုရင်ငါပေးမယ်လို့ပြောတယ်လေကျွန်တော်ညီခေါ်သွားမှရမယ်တဲ့အဲ့ဒါနဲ့ယာကုပ်ကဘာပြောလဲဆိုတော့သွားတဲ့ခါကျရင်လည်းပတ်စံနှစ်ဆယူသွားတယ်လက်ဆောင်တွေလည်းယူသွား double money ပတ်စံနှစ်ဆလည်းယူသွားဟာအစာခေါင်းပါရကာလမှာဘသူမှပတ်စံမရှိတဲ့အချိန်မှာယာကုပ်မှာနိုင်ငံသားမှာဈေးဝယ်ဖို့တော့မှပတ်စံနှစ်ဆရှိတယ်တစပဲပေးဖို့တော့မဟုတ်တော့နှစ်ဆပေးပြီးဝယ်နိုင်တယ် hallelujah ဟိုမှာရောင်းမဲ့သူတော်မှသူတို့ကလက်ဆောင်တော်ပြန်ပေးနိုင်သေးတယ်နိုင်ငံသားအထိဈေးသွားဝယ်နိုင်သေးတယ်ပတ်စံနှစ်ဆရှိဈေးသွားဝယ်တာတော့မှကုံတလောက်ပဲမယူဝါခိုင်းဘူးပတ်စံကိုနှစ်ဆကင်သွားတယ်ပို့တောင်းရင်ပေးလိုက်တယ်ဟာလေလုယာဟာလေလုယာငွေရေးအကြီးရငါတို့ပြဿနာမဟုတ်ဘူးလို့ပြောလိုက်တယ်ဟာလေလုယာအဲ့ဒါဘေကာလာမှာအဲ့စကလုံးတွေပြောနေတာလေအစခေါင်းပါတဲ့ကာလာမှာလူတွေစီးပွားရေးကျသွားတဲ့ကာလာဒါကြောင့်ကပ္ပဝေါ် global financial crisis ကကပ္ပစီးပွားတွေနဲ့ကပ္ပငွေကြေးတန်ဖိုးတွေဟာရိုက်ခတ်လိုက်မယ်မဖျားသခင်ရဲ့ပဋိညင်ဟာဘယ်တော့မှမရိုက်ခတ်ဘူးကပ္ပစီးပွားရေးတွေရိုက်ခတ်လိုက်မယ်ကပ္ပစီးပွားရေးတွေလှုပ်ခါလိုက်မယ် American စီးပွားရေးလှုပ်ခါနိုင်တယ် Middle East မှာရှိတဲ့သူတွေလှုပ်ခါနိုင်တယ်အာရှလှုပ်ခါသွားနိုင်တယ်တရုတ်လည်းလှုပ်ခါသွားနိုင်တယ်ကပ္ပနေရာတိုင်းမှာနိုင်ငံတိုင်းမှာလှုပ်ခါသွားနိုင်တယ်မလှုပ်ခါတဲ့နေရာတစ်နေရာရှိတယ်အဲ့ဒါဖျားသခင်ရဲ့ပဋိညင်ဖြစ်တယ်ပဋိညာဘယ်တော့မှမလုပ်ဘူး hallelujah ဖခါငါတစ္ဆာငါဂတိကိုငါတီးစေမယ်ငါရဲ့ပဋိညာကိုတင်တော့နဲ့ချက်ထားတာငါမြဲမြံစေမယ်အဲ့ပဋိညာထဲမှာနေတဲ့သူကဝါစွာစားရမှာတဲ့ hallelujah ဒီနေ့ကစပြီးတော့ဝါစွာစားခြင်းတဲ့သူတွေကဖခါနဲ့အဝေးကြီးကိုမတော်ပါနဲ့ဝါစွာစားပြီးတော့ကြွယ်ဝခြင်းတဲ့သူတွေငွေရေးကြေး financial security ကိုလိုချင်တဲ့သူတွေကဖခါနဲ့အဝေးကြီးကိုရှောက်မတော်ပါနဲ့ဖခါရဲ့ဖခါတကင်ရဲ့နီးလန်းတဲ့ကိုပြန်လာရအောင် hallelujah ဖခါတကင်ရဲ့နီးလန်းကိုတင်ယူပါအဝေးကြီးရှောက်မသွားပါနဲ့အခု Israel တခြားနိုင်ငံကိုသူတို့ရောက်သွားကြပြီနှစ်80ဒံယေလအခန်းကြီး1မှာတွေ့ရတယ်ဘာဘူးလုံးရှင်ပြေနေဘုတ်ကနေစာက
Israel ကိုလာတယ်ယေရုရှလင်ကိုလာတယ်ယေရုရှလင်ဘိမှန်တော်ကိုဖျက်ဆီးတယ်ဘိမှန်တော်မှာရှိတဲ့ရွှေတစားတွေအကုန်လုံးရန်သူတွေတင်းသွားပြီဘယ်မှာထိတ်ထားလဲဆိုတော့ရန်သူရဲ့ကြောင်းတိုက်ထဲမှာသွားပြီးတော့အကုန်တူလောင်ထားတယ်ရွှေတွေအားလုံး Israel ရဲ့ကျွေဝါမှုကရန်သူရဲ့ကျွေဝါမှုဖြစ်သွားတယ်တကယ်တော့ဖျားသခင်ကရန်သူရဲ့ကျွေဝါမှုကိုတင့်ကျွေဝါမှုဖြစ်စေချင်တာရန်သူတွေရဲ့အရှိမတင့်ကိုမျက်နှာသာပေးခြင်းနဲ့ဖျားသခင်ဖြစ်တယ်အမေကျွန်တော်တို့ကအခုဘာဖြစ်လဲအဲ့ကျွေဝါမှုတွေကရန်သူတွေလက်ထဲပါသွားပြီရန်သူတွေရှိမှမျက်နှာငင်ငင်နဲ့အလုလုရတယ်တို့မလုတ်တတ်ဘူးဘာလို့လဲတို့မှာရှိတဲ့အရေးချင်းကမျက်နှာငငယ်နဲ့လုတ်မဲ့အရေးချင်းတို့မှာမရှိတို့မှာရှိတဲ့အရေးချင်းကအမီးလုတ်ရမဲ့အရေးချင်းမရှိခေါင်းလုတ်တဲ့အရေးချင်းမရှိအကြောင်းနေရာမှားပြီးသွားလုတ်တော့အရေးချင်းမရှိဘူးဖြစ်တယ်တချို့တွေဘာကြောင့်ကောင်းကြီးမမြင်ရလဲဆိုနေရာမှားနေတော့ဒီနေရာဆက်ပြီးတော့အမီးမဖြစ်ပဲခေါင်းဖြစ်တဲ့နေရာကိုပြောင်းလာခဲ့ပါငါခေါင်းဖြစ်ရမယ်ကွာဆိုတဲ့စိတ်ကူးတွေဆက်ပြီးတော့စိတ်ကူးရင်ကြပါတတလုံးအမီးပဲလုံမယ်ဆိုရင်ကျန်းစာထဲမှာဘုရားသခင်ပေးခြင်းတဲ့အစွမ်းထဲမှာအမီးလုံတဲ့သူအတွက်အစွမ်းမပါအောင်ခေါင်းလုံတဲ့သူအတွက်ပဲအစွမ်းပါတယ်။ဘာကြောင့်လဲဘုရားတရားဟောရာရှစ်အငယ်18မှာဒီတိုင်းပြောတယ်18မှာ18:18မှာတရားဟောရာအခန်းကြီး8အငယ်18:18မှာဒီလိုပြောတယ်ငါတကူငါလက်တတိအဖြစ်ဤစည်းစိမ်ကိုရတတ်သည်ဟုစိတ်ထဲမှာအောက်မေ့ခြင်းအဖြစ်ကိုတတိနှစ်ကျင်ဆောင်ကြလော့။တင်းဤဘုရားခင်ထာဝရဘုရားဟုသာအောက်မေ့ရမည်အချောင်းမူကတင်းတို့ဘိုးဘေးတို့အားကျင်းစိုးတော်မူသောပရိညာတရားတော်ကိုယနေ့ကဲ့သို့တည်စေလိုသောငါစီးစိမ်ရတတ်သောအစွမ်းတတ္တိကိုထာဝရဘုရားသခင်သည်ပေးတော်မူ၏စီးစိမ်ရတတ်သောအစွမ်းတတ္တိဘုရားအသင်ကိုလေ power to get what anointing to get what စီးစိမ်ကိုရနိုင်တဲ့ဗိသိက်ခြင်းပေးခြင်းတာတာမန်အခြေခံသူများရှိမှမျက်နာငယ်ဖျားသခင်အဲ့လိုမျိုးလှုပ်စီခြင်းတာမဟုတ်ဖျားကကျွေဝါစီခြင်းနဲ့လုပ်ငန်းတွေကိုလှုပ်စီခြင်းတာအဲ့ဒါကိုသင်စလှုပ်ပြီးစပြီး practice လုပ်တော့မယ်ဆိုတာနဲ့သင်ရဲ့လက်မှာအဲ့ဘိတ်သိပ်ပါနဲ့အဲ့ဘိတ်သိပ်ပါနဲ့ hallelujah ကိုယ့်ရဲ့လက်ကိုကိုယ်ကင်ရိုက်ကြည့်ပါဘိတ်သိပ်ပါနေတယ်ပြောကြည့်အောင် hallelujah ကိုယ့်လက်ကိုကိုယ်ရိုက်ပြီးတော့ power to get what hallelujah သင်တို့ရဲ့လက်က power to get what စီးစိမ်ရနိုင်တဲ့ power ရှိတယ်ဒါပေမဲ့ကျွန်တော်တို့ရဲ့စိတ်နှလုံးကနှိမ့်ကြတယ်။အဲကြောင့်ဘုရားသခင်ကဘလို့ဆူတောင်းလဲ။အချင်းချင်းတူတင်းဒီစိတ်နှလုံးကောင်းစားတဲ့ကဲတူအရာရာနဲ့ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိမိကြောင်းငါဆူတောင်းတယ်။ဘာကောင်းစားတဲ့ကဲတူလဲစိတ်နှလုံးပြောင်းရမယ်။ဒီနေ့ကစပြီးတော့ငါ့ကိုဘုရားသခင်ကအဲဂူတူကနေခါနန်ပြည်ကိုပို့ခြင်းနဲ့ဘုရား။ငါရဲ့ငွေကြေးစင်းရဲမှုကနေကြွယ်ဝခြင်းတွေကိုခေါ်ဝါခြင်းနဲ့ဘုရား။ငါဘုရားဖြစ်တယ်။ငါဘုရားငါရဲ့ financial security ဖြစ်တယ်။ငါဘုရားငါရဲ့ငွေကြေးရဲ့လုံခြုံခြင်းဖြစ်တယ်။ hallelujah ။ဖះเจ้ามาจ้ะတော့ကျွန်တော်တို့ကဝိညာဉ်ရေးရာနဲ့ပတ်တိုင်ဖះအားကိုတယ်ဝိညာဉ်ရေးရာနဲ့ပတ်တိုင်ဖះသခင်ထံလာပြီး worship လုပ်တယ်ဒါပေမဲ့ကျွန်တော်တို့ရဲ့ financial နဲ့ပတ်သက်တဲ့ငွေကြေးဘဏ္ဍာနဲ့ပတ်တိုင်ကျွန်တော်တို့ကဖះသခင်ရဲ့ဥပဒေထဲမှာမသွားခြင်းကြောင့်ဖះရဲ့ဥပဒေထဲကိုပြန်လာရအောင်လုံးဝလုံးဝတင့်ဘဝလုံခြုံသွားမယ်ငွေရေးကြေးနဲ့ပတ်တိုင်အဲ့တော့တို့နှစ်ပေါင်း80ဟိုပါသွားပြီနှစ်80တို့ကြာသွားတယ်ချားနိုင်ငံမှာသူတို့ရဲ့အကြောင်းရင်းဒီဖခါရဲ့ဗရိညင်ကိုသူတို့မဆောင်လို့ဗဒိညင်တရားကိုသူတို့လုံးဝမဆောင်သူတို့လှုပ်ချင်တာလှုပ်တယ်သူတို့ငွေရေးကြေးနဲ့ပတ်သက်ပြီးဖခါသခင်တင်ထားတဲ့နီလန်းရှိတယ်သူတို့စိတ်ဝင်စားတရားဟောရာ16အငယ်16မှာပြောတယ်အဇုမပွဲခုနှစ်တင်းပွဲခံခြင်းတကင်းနေပွဲဒီ3ပွဲဆိုတာဣသရေလပြက်ကလေးမှာ12လရှိတယ်အဲ့12လမှာဒီ3ပွဲဟာတလပိုင်းမှာတပွဲ3လပိုင်းမှာတပွဲ9လပိုင်းမှာတပွဲရှိတယ်အဲ့ပွဲ3ပွဲကိုသူတို့ကအမြဲတမ်းယေရုရှလင်ကိုပြန်လာပြီးရင်ဖျားသခင်ရဲ့ယေရုရှလင်ဗိမာန်တော်မှာပူဇော်တက္ကာတွေယူလာတယ်မင်းတို့ငါ့ရှိကိုပြန်လာမယ်တဲ့အဲ့ဒါဖျားရဲ့ပြည့်ညက်ပဲဖျားရဲ့ပရိညင်ပဲမင်းတို့ငါ့အာဖြစ်ကောင်းကြီးရတယ်လို့မင်းတို့ဝန်ခံရင်နှစ်တိုင်းတော့ငါ့အိမ်ကိုပြန်လာမယ်ပြန်လာပြီးရင်ဘာယူလာမလဲဆိုအဲ့ဒီကောင်းကြီးပူဇော်တက္ကာတွေကိုငါ့အိမ်မှာပူဇော်ရမယ်အမေတို့မယူလာအောင်။အူဒီပူဇော်တက္ကာတွေမယူလာအောင်။ဆယ်ဖို့တဖို့တွေမယူလာအောင်။ပူဇော်တက္ကာတွေမယူလာကြအောင်။အလှငွေတွေမယူလာအောင်။ငါထံကိုလာရင်လက်ချီးဗလာနဲ့မလာနဲ့ဆိုသူတို့ကမျက်ရည်ကျပြီး worship ပဲလုပ်ချင်တယ်။အချို့တွေကမျက်ရည်ကျတဲ့ဖျားအိမ်တော်မှာမျက်ရည်တော့ယူလာတယ်ဒါပေမဲ့အလှငွေထဲတော့တစ်ချက်ကနေမပြောင်းတဲ့သူတွေအများကြီးရှိတယ်။ဒါကြောင့်မျက်မှောက်တော်တော့ခံစားရပါမယ်။ဒါမဲ့ငွေရေးကြီးကမလုံခြုံလာဘူး။ဘာကြောင့်လဲဆိုတော့ငွေရေးကြီးလုံခြုံဖို့အတွက်မျက်ရည်ကျဖို့လိုနေတာမဟုတ်ဘူး
သူ့ရဲ့ဤဥပရိသအတိုင်းအသက်ရှင်ဖို့လိုနေတာဟာလေလုယာအာဗြဟံဒါကြောင့်ကောင်းကြီးရတာကဘာဦးကျမ်းအခန်းကြီး26မှာဒီတိုင်းပြောတယ်အခန်းငယ်5မှာ၄နဲ့5မှာသင်ဤအမျိုးအနွယ်ကိုကောင်းငင်ကြဲကဲသို့များပြားစေမည်သင်ဤအမျိုးအနွယ်အားလည်းဤပြည်ရှိသမျှကိုငါပေးမည်သင်ဒီခေတ်မှာအာဗြဟံသာဒီခေတ်မှာရှိရင် real estate မှာ तू ကင်သားမှာအလုံးဟိုမြေကွက်ဝယ်မယ်အတော်မလုံးနဲ့အာဗြဟံမြေကွက်ဟာလေလုယာအာဗြဟံမြေကွက်ဒီအကုန်ဝယ်ထားတာအာဗြဟံကိုဘုရားပိုင်ပေးထားတာအိမ်ချမ်းမြေရောင်းဝယ်ရေးမှာဒီခေတ်မှာအိမ်ချမ်းမြေရောင်းဝယ်ရေးကမ္ဘာအချမ်းသာဆုံးတည်းတွေကအိမ်ချမ်းမြေရောင်းဝယ်ရေးလောက်ကြ real estate လောက်ကြတယ် Madonna real estate လောက်ကြတယ်ကမ္ဘာစီးပွားရေးသမားတွေတော်တော်များများကတကယ်သူတို့ရဲ့အရင်းအမြစ်က real estate မှာသူတို့ကြာဟမေသူတို့ရဲ့ဒီမြေတွေပိုင်ဆိုင်နေမြေတွေပိုင်ဆိုင်နေတာတကယ်တော့အာဗြဟံရှိရင်အာဗြဟံချမ်းသာဆုံးဖြစ်မှာဟမေအာဗြဟံရဲ့အဲ့ဒီလိုမျိုးကြွယ်ဝနိုင်တဲ့ကောင်းကြီးရှိတဲ့အကြောင်းအရင်းကအခန်းငယ်ငါးမှာဒီလိုပြောတယ်အကြောင်းမူကအာဗြဟံဒီငါစကားကိုနားထောင်၍ငါစီရင်မှားထားသောပြည့်ညတ်တရားအမျိုးမျိုးတို့ကိုစောင့်ရှောက်တည်ဟုမိန့်တော်မူ၏ဒီနေ့မှာတဲ့လဲ real estate လုပ်တဲ့လုပ်ငန်းမှာ anointing ရမယ်အိမ်တွေကိုဝယ်နိုင်မယ်ခြံတွေကိုဝယ်နိုင်မြေတွေကိုဝယ်နိုင်တဲ့ဘိသိက်ချင်းဖခင်ကျွန်တော်ဒီနေ့မှာဖော်ပြတယ်အဲ့ဒါအတွက်ဆူတောင်းနေတဲ့သူတွေဒီနေ့နှုတ်ကပတ်တော်နားထောင်နေတဲ့သူတွေအထဲမှာအများကြီးရှိလိမ့်မယ် hallelujah မေဖခင်ပြောတယ်သင်ရဲ့ကြွယ်ဝခြင်းရဲ့အရင်းအမြစ်ကကဘာစီဝါရေဘလို့လဲနေလဲနဲ့မဆိုင်တင်းရဲ့ကြွယ်ဝခြင်းဟာငါရဲ့ပဒိန်ညင်ဟာဖရားရဲ့ပဒိန်ညင်ဟာဘယ်တော့မှတုံလှုပ်ခြင်းမရှိပြောင်းသွားခြင်းမရှိကဘာရဲ့စီဝါရေဘလို့ပဲကြကြဒီပဒိန်ညင်ကဒီတိုင်းရဒီတိုင်းပဲအဲ့ဒီပဒိန်ညင်ဖရားရဲ့ဖရားသခင်ရဲ့ငါရဲ့ပြည့်ညက်ငါစီရင်မှားထားတဲ့ပြည့်ညက်အမျိုးမျိုးတို့ကိုစောင့်ရှောက်မယ်ဆိုရင်အာဗြဟံလိုသင်ကောင်းကြီးရမယ်အာဗြဟံဒါကြောင့်ကောင်းကြီးရတာအာဗြဟံဒါကြောင့်မြေတွေပိုင်ရတာHallelujah. Hallelujah. ဒီနေ့ကစပြီးတော့ဖခင်သခင်စီရင်တဲ့နီးလန်းတွေကိုပြန်လာကြည့်ပါ။ဆူတောင်းကြည့်ပါလို့ကျွန်တော်မပြောချင်ဘူး။ဖခင်သခင်စီရင်တဲ့နီးလန်းတွေကိုပြန်လာကြည့်။လုံးဝချိန်သွားမယ်။လုံးဝချိန်သွားမယ်။အာဗြဟံကမရဘူး။အာဗြဟံကတောတုံမင်းကြီးနဲ့မင်းကြီး၅ပါးနဲ့မင်းကြီး၄ပါးစစ်ဖြစ်တော့၄ပါးနိုင်သွားတယ်။၄ပါးကရှိသမျှပိုင်ဆိုင်မှုတွေကိုသိမ်းသွားတယ်။အာဗြဟံကသူ့ရဲ့တပည့်318ယောက်နဲ့တွားပြီးစစ်တိုက်တယ်။ပိုင်လာတယ်၊ပြန်လာတယ်၊ကြွယ်ဝမှုတွေပြန်လာတယ်။ဘာလုပ်လဲ။အရင်ဆုံးဆယ်ဖို့တဖို့မေလခိစီတဲကိုတွားပေးတယ်။ဝါဟာလေလုယာ။တောတုံမင်းကြီးနဲ့အရင်မတွေ့ဘူး။မေလခိစီတဲကိုအရင်တွားတွေ့တယ်။သူ့ရဲ့ spiritual father ရှိသူတွားပြီးတော့ကိုရောဒါဟာကျွန်တော်ခုနကတိုက်တော့နိုင်လာတဲ့အောင်မြင်ခြင်းနေ။အဲ့ဒီရစေဖို့တဖို့မေလခိစေတသူ့ကိုမုံနဲ့စပြည့်ကြွေးလိုက်တယ်။အာဗြဟံကြည့်ကြည့်ပါ။အာဗြဟံဟာဖျားသခင်ရဲ့အိမ်ဖျားရဲ့ယေဘုရောဟိရှိဖျားသခင်ရဲ့ prophet ရှိဖျားသခင်ရဲ့ဖျားသခင်ရဲ့အိမ်တော်ဖျားသခင်ရဲ့ဘန္နာတိုက်ထဲကိုသူအရင်ယူလာတယ်။သူ့ရဲ့ဘန္နာထဲကိုသူအရင်မယူလာဘူး။ဖျားရဲ့ဘန္နာထဲကိုယူလာတယ်။မာရှေညီကိုမောင်နှမများလဲနှုတ်ကပတ်တော်နားထောင်တဲ့ညီကိုမောင်နှမများကျွန်တော်တို့ရဲ့ငွေရေးကြေးနဲ့ပတ်သက်ရင်ဖရားအတူပါစေချင်လားဖရားရဲ့ဤဥပရိတ္တကိုစောင့်ရှောက်ပါဟာလေလုယာယောရှုကိုဖရားသခင်ဘာကြောင့်ကောင်းကြီးပေးတယ်ယောရှုကဘာကြောင့်ခါနန်ပြည်ကိုသိမ်းခွင့်ရတယ်ယောရှုကဘာပြောလဲဆိုလို့ရှိရင်ယေရီခေါမြို့မှာသူဘာပြောလဲဆိုလို့ရှိရင်ယောရှုမဆာအခန်းကြီး6ယောရှုဘာပြောလဲအငယ်19မှာရွှေငွေကို၎င်းကျေးဝါတစားတန်တစားရှိသမျှလောင်းထောက်ထားဖျားဖို့တန်ရှင်းစွေဘန္နာတော်တဲ့သို့တင်ထားရမည်ဟုလူများတို့အားယောရှုမှားထားလေယေရီခေါမြို့ငါတို့သိင်းတဲ့ခါဒါငါတို့ပထမမြို့တဲ့ဒီအဦးသီးကိုငါတို့မထီဘူးွားတယ်ဒီကနေရွှေတွေငွေတွေဖျားသခင်ရဲ့ဘန္နာတွေကိုငါတို့တွင်းကြမယ်ဟာလေလုယာဒါမတွင်းတဲ့သူပါတော့နောက်တစ်မြို့လဲသွားသိင်းရောမနိုင်တော့ရွှေတွေကိုမတ်ထားပြီးတော့ရွှေတွေကိုမတ်မောပြီးတော့ဖျားဘန္နာတွေကိုမယူလာတော့ဘဲနဲ့သုံးပလိုက်တဲ့ခါမှာအန္တရာယ်ဖြစ်လာတယ်ကျွန်တော်တို့ဟာဖျားကျွန်တော်တို့တိုက်သမျှမြေတိုင်းကျွန်တော်တို့တိုက်သမျှလုပ်ငန်းတိုင်းနဲ့ဖျားဘာသာအကောင်းကြီးပေးပါအမေကျွန်တော်တို့ကအဲ့ငွေကြေးပေါ်မှာထားတယ်နှလုံးသားမှန်ဖို့လိုတယ်အာမင်အာဗြဟံတိုက်တဲ့အခါ तू အရင်ဆုံးမေလခိစေတက်ရှိတယ်လားကျွန်တော်တိုက်တဲ့အခါကျွန်တော်တို့ကမှန်ဖို့လိုအပ်တယ်ဟာလေလုယာအဲယောရှုကအဲ့ဒီရွှေတွေငွေတွေနဲ့တန်ဖိုးကြီးတဲ့တစားတွေအားလုံးဘုရားရဲ့ဘန္နာကိုသွားရမယ်
ငါတို့ဘန်းအကောက်တွေကိုမသွားဘူးလေဖရာသခင်ရဲ့ဘန်းအကောက်တွေကိုသွားမယ်ဟာလေလုယာအကျွန်တော်ဒီမှာအခုအစ္စရေးတွေကပါသွားပြီဘာကြောင့်လဲဖရာသခင်ရဲ့စီရင်ထုံးဖွဲ့မှုမူချက်ကိုတို့နားမထောင်တို့စိတ်မဝင်စားဘူးတို့မလိုက်နာခြင်းဘူးဒါနဲ့တို့ပါသွားပြီအဲ့တော့ကျမ်းစာထဲမှာ prosperity နဲ့ပတ်သက်ပြီးဝေငှားတဲ့ prophet တွေရှိတယ်အဲ့ prophet တွေကဟဂဲတို့ซาคารีတို့ယောလာတို့ဒီ prophet တွေက financial နဲ့ပတ်သက်ပြီးတော့ prophet ပြုတဲ့သူတွေနိုင်ငံရဲ့ financial နဲ့ပတ်သက်ပြီး prophesy လုပ်တဲ့သူတွေငါတို့နိုင်ငံမှာဘုရားသခင်ကဘာပြန်လုပ်တော့မလဲငါတို့နိုင်ငံရဲ့စီးပွားရေးတွေဘာဖြစ်လာတော့မလဲငါတို့နိုင်ငံရဲ့လုပ်ငန်းတွေဘယ်လိုဖြစ်လာတော့မလဲ hallelujah ဒီနေ့လည်းကျွန်တော်လည်း prophet ပြုတယ်သင်ရဲ့လုပ်ငန်းတွေသင်ရဲ့စီးပွားရေးတွေသင်ရဲ့လုပ်လေတမယအားလုံးကဘုရားသခင်ကစီးစိမ်ရတတ်တဲ့အစွမ်းတတ်တဲ့ကောင်းချီးပြန်ပေးတော့မလဲ hallelujah အဒီ prophet တွေကဘေးအချိန်မှာပေါ်လာကြလဲဆိုဒီ prophet တွေဟာဘာဘူးလုံးမှာနှစ်ပေါင်း80ကြာပြီးနောက်မှာဒီဘက်ကိုပြန်လာတဲ့ prophet တွေအချို့ကပြန်လာကန်ဒီ prophet တွေအချို့ကပြန်ရောက်တဲ့ prophet တွေအဲ့ကာလမှာပေါ်ထွန်းလာကြတာသူတို့ဘာပြောလဲငါတို့ကြွေဝါဖို့လို့လေငါတို့လုံနေတဲ့များမှာအောင်မြင်ဖို့လို့ငါတို့ရဲ့လက်တွေကအစွမ်းတတ္တိနဲ့ပြည့်စုံနေဖို့လို့လေငါတို့ရဲ့လက်တွေကခိုင်ခတ်နေဖို့လို့လေဘာအတွက်လဲဘာအတွက်လဲထာဝရဘုရားကြီးအိမ်တော်ငါတို့ပြန်တည်ရတော့မယ်ထာဝရဘုရားကြီးအိမ်တော်ငါတို့ပြန်ဆောက်ကြမယ်အဲ့ဒီအိမ်ဟာအရင်အိမ်ထက်ပိုပြီးဘုန်းကြီးလိမ့်မယ်ရွှေနဲ့ငွေကိုပိုင်တဲ့ထာဝရဘုရားကြီးအိမ်တော်ဖြစ်တဲ့အတွက်အရင်အိမ်မှာဘီလီယံနဲ့သုံးခဲ့ငါတို့ဒီအိမ်ဟာပိုပြီးတော့သုံးတင်တယ်ဒီအိမ်ဟာထရီလီယံနဲ့သုံးတင်တယ်ဒီနေ့နောက်ဆုံးသောကာလရဲ့အသင်းတော်ကျွန်တော်တို့နောက်ဆုံးသောကာလရဲ့ယုံကြည်သူတွေဟာကျွန်တော်တို့ရဲ့အေဝံဂေလိတရားဟောပွဲကျွန်တော်တို့ရဲ့ ministry တွေကျွန်တော်တို့ရဲ့ဘုရားရဲ့အိမ်တော်နိုင်ငံတော်တွေလှောက်ရှားမှုတွေဟာမွေး66နဲ့စုတ်ပြတ်တက်ပြီးမလောက်ပဲနဲ့ဆင်းရဲပြီးဘုရားသခင်ကမတော်စေခြင်းဘူးအရင်တည်တဲ့အိမ်ထက်နောက်တည်တဲ့အိမ်ဟာပိုပြီးဘုံကြီးမယ်လို့ပြောတဲ့အတွက်ဒုတိယအိမ်တော်တည်ဆောက်တဲ့အဖွဲ့တော်အလောက်ထိ prophet ပြုရင်နောက်ဆုံးသောကာလရဲ့သူတွေကဘာကြောက်ကျွန်တော်တို့အတန်တိတ်နေကြတာလေ hallelujah ဒီ prophet တွေကပြောပြီးငါတို့အိမ်ဆောက်ရမယ်အယောလာလက်ထက်ကိုကျွန်တော်အရင်ကြည့်ချင်တယ်ယောလာအနာဂတ်ကျမ်းယောလာအနာဂတိကျမ်းအခန်းကြီး2အခန်းငယ်12မှာတို့ဖြစ်၍ထာဝရဘုရားမိန်တော်မူသည်ကယခုတွင်အစာရှောင်ခြင်းငိုကြွေးခြင်းမြည်တမ်းခြင်းနှင့်တကွစိတ်နှလုံးအကျွေးမဲ့ငါထံသို့ပြန်လာကြလော့အဝတ်ကိုမစုပ်ဘဲနှလုံးကိုစုပ်ရဲသင်တို့၏ဘုရားခင်ထာဝရဘုရားထံသို့ပြန်လာကြလော့ချစ်တနာခြင်းမေတ္တာဂရုဏာနှင့်ပြည့်စုံ၍စိတ်ရှည်သောသဘောအလွန်ကျေးဇူးပြုခြင်းသောသဘောအပြစ်ပေးခြင်းကိုနောင်တရတတ်သောသဘောရှိတော်မူ၏တင်တို့ဒီတင်တို့ဤဖျားခင်ထာဝရဖျားအဘောစဉ်ပူဇော်တက္ကာနဲ့သွန်လောင်းရပူဇော်တက္ကာကိုဆက်ကပ်ရန်ဖြစ်စေခြင်းကဖျားသခင်ဒီတဖန်ပြန်လာ၍နောင်တရပြီလင်ကောင်းကြီးမင်္ဂလာကိုထားရစေတော်မူမီမမူမီကိုအဘယ်သူသိနိုင်သည်ဒီညမှာယောလာကနိုင်ငံပေါ်မှာဖျားသခင်ရဲ့ financial security ပြန်ရောက်လာဖို့ဒီနိုင်ငံဟာအခုပျက်စီးသွားပြီနိုင်ငံရဲ့ဗိမ္မာန်တော်ဟာရစရာမရှိတော့ဘူးပူဇော်တက္ကာတွေမရှိတော့နိုင်ငံကြီးဟာဆုတ်ပြတ်တတ်နေပြီအရန်ဆင်းရဲသွားပြီမအရန်ဆင်းရဲသွားတဲ့ဒီနိုင်ငံကိုယောလာကဒီမှာစပြောတယ်အစာရှောင်ခြင်းငိုကြွေးမြည်တမ်းခြင်းနဲ့တကွာစိတ်နှလုံးအကျွင်းမဲ့ဘုရားထံကိုပြန်လာရင် pray ရှိတယ် fasting ရှိတယ် praying and fasting အစာရှောင်ဆုတောင်းပြီးဘုရားမျက်မှောက်တော်ပြန်လာမယ်ပြီးတဲ့အခါခရိယံတော်တော်များများ first in a praying က spiritual ဆန်တဲ့အတွက်အရန်လုပ်ကြတယ်။အော်ဒါဘုရားကြည်နက်မှာပဲ။အမေကျွန်တော်မြင်ဘူးတဲ့အစာအရန်ရှောင်ပြီးအဆုတကယ်တောင်းပြီးအလူငွေထည့်ရင်တကြက်ကနေမပြောင်းတဲ့သူရှိတယ်။အလူငွေထည့်ရင်ကစီနေပြီးထည့်တဲ့ချွေတာပြီးထည့်အိမ်တော်ကိုထည့်တာဗျအိမ်တော်နဲ့မလိုက်ဘူး။ဘုရားမျက်မှောက်တော်ယူလာတဲ့ပတ်စံဘုရားမျက်မှောက်တော်နဲ့လုံးဝမလိုက်ဘူး။ဒီမှာပြောတဲ့အထဲမှာဖခင်က spiritual နဲ့ပတ်သက်ပြီးပြောတဲ့တဲမှာဖခင်ရဲ့အိမ်တော်မှာပူဇော်တက်ကောက်ယူလာမယ်။အဲ့ဒီဘိုင်းကြတော့မကြိုက်ဘူး။စူတောင်းဆိုရင်ဖြစ်တယ်။ရှေ့ဆုံးထွက်ပြီးတော့ငိုဆိုရင်ရတယ်။ဒါပေမဲ့အလူငွေအိတ်အရှိရာဖြတ်တဲ့အချိန်ကြတော့ကျွန်တော်တို့ဟာဖခင်တခင်ရဲ့အိမ်တော်ကိုထဲ့တဲ့အခါကျွန်တော်တို့ရဲ့နှလုံးသားတွေကမမှန်ကြအောင်။ကြောင့်ဖခင်ကဒါနဲ့စစ်တာ။ငါထံတကယ်လာခြင်းလားကိုပတ်စံနဲ့စစ်တာ။
จ้าเยซูสิมาตะแยมาปะสันยาตะได้ตัวลาไปเปียวโกรอเดทาวระตะยาบ่าลงอ่ะมะเยซูอ่ะเปียวเดชีติเมอกုံยองมีงานาวไลโลเลยเปียวงวยยาตะได้ตัวผิดแต่ตัวเดก้องกินနိုင်ငံဝင်ဖို့ခက်ခဲတယ်ဖယားတကယ်စိတ်ရင်ကျွန်တော်တို့နှလုံးသားကို तू စစ်ချင်ကျွန်တော်တို့ပတ်ဆံအောင် तू စစ်တယ်အဲ့မေเยซูကြည့်ကြည့်ဗိမ္မာန်တော်ရဲ့ဘန္နာလိုက်နားမှာเยซูကလူတွေအလူငွေဘယ်လောက်ထည့်လဲသွားထိုင်ကြည့်ပြီးတော့မုတ်ဆိုးမရဲ့ဒင်းကားနှစ်ပြားကိုယေရှုကဂုံပြုတ်တယ်။အ ਨੇ ဆုံးမဟုတ်လို့ဂုံပြုတ်တာမဟုတ်ရှိသမျှအကုန်ပေးတဲ့အမျိုးသမီးကိုသူကဂုံပြုတ်လိုက်တာ။ဘလောက်ထည့်လေရစာတေချာစောင့်ကြည့်တာတော်တော်ခက်တယ်ဗျာ။အာရှာတော်မအလူငွေအိတ်တယ်ဘလောက်ဝင်သွားလဲတော်တော်မှန်းခတ်ပါလေ။ဘယ်ယေရှုကလူတွေအများကြီးဒီလောက်လာထည့်တာအဲ့မုတ်ဆိုးမဘလောက်ထည့်လေတော့မှနံပါတ်ကအစပတ်စံနံပါတ်ကအစကွတိတေချာကြည့်တာ။ဟောယေရှုကကျွန်တော်တို့ငွေရေးကြေးပေါ်ထားတဲ့နှလုံးသားကိုသိစိတ်ဝင်စားတယ်။ဖခင်ရဲ့မျက်မှောက်တော်ယူယူလာတဲ့ဖခင်နိုင်ငံတော်အတွက်ပေးကမ်းစွန့်ကြဲတဲ့ကျွန်တော်တို့ရဲ့နှလုံးသားကိုဖခင်သခင်သိစိတ်ဝင်စားတယ်။ဒီမှာဘာဖြစ်လဲဆိုလို့ရှိရင်မင်းတို့အစာရှောင်ရမယ်။ငိုကြွေးမြည်တမ်းခြင်းနဲ့အဝတ်ကိုမစုပ်ဘဲနှလုံးကိုစုပ်ပြီးတော့ငါထံကိုပြန်လာရမယ်။ဖခင်ခွင့်လွတ်တတ်တဲ့ဖခင်ဖြစ်တဲ့ပြီးတဲ့အခါမှာဖခင်သခင်ရှိကိုဘာယူလာရမလဲ။ပူဇော်တက္ကာတွေယူလာရမယ်။အဲ့ဒီကဖျားသခင်ကကောင်းကြီးမင်္ဂလာကိုတဲ့ထားရစ်စေတော်မူမည်မမူမည်ကိုဘယ်သူသိလဲအဲ့ဒီခါမှာသူတို့ပြန်လာကြပြီအဲ့ဒီခါမှာသူတို့ပြန်လာကြတဲ့ခါမှာ prophecy ရောက်လာပြီအခန်းငယ်27မှာအခန်းငယ်27မှာနိုင်ငံကိုစပြီး prophesy လုပ်ပြီး prophet ကအိုပြီးတော့မစိုးရင်နဲ့ဝမ်းမြောက်ရွှင်လန်းခြင်းရှိလောထာဝရဖျားသည်ကြီးသောအမှုတော်ကိုပြုတော်မူမည်အိုတာတောသားရဲ့တို့မစိုးရင်ကြနဲ့တောမြတ်ပင်ပေါက်ရဲ့တစ်ပင်တို့သည်အသီးကိုသီးလျက်သင်မောတပန်းမင်းစပြင်းနယ်ပင်တို့သည်အားထုတ်လျက်ရှိကြ၏ဇီအုံမျိုးသားတို့ဝမ်းမြောက်၍သင်တို့ဖျားခင်ထာဝရဖျားအမိပြုလျက်ရှင်လန်းကြလောအကြောင်းမူကားဓမ္မဆရာကိုပေးတော်မူ၍အစာဦး၌လည်းအရှင်မို့နောက်မို့တို့သင်တို့ဘုံမှာရွာစေတော်မူမည်အငယ်24မှာကောက်နယ်တလင်းတို့သည်စဘာနှင့်ပြည့်၍စပြစ်သီးနေရကျင်းတို့၌လည်းစပြစ်ရည်နှင့်စီရှံကြလိမ့်မည်အရာဘကြိုင်ရာလက်ကြိုင်ခါတိလကြိုင်ခါစံကြိုင်ဤဟုသောငါစီတို့သောငါ၏မဟာဘူကြီးတို့ကိုက်စားသောနှစ်ပေါင်းကာလကိုငါပြန်ပေးမည်အငယ်26မှာသင်တို့ဒီဝါစွာစားရကြလိမ့်မည်သင်တို့ဒီဝါစွာစားရကြလိမ့်မည်ဖျားသခင်ကလိုအပ်နေတဲ့သူတွေကိုတော့မှပြန်ပေးစေခြင်းနဲ့ဖျားဖြစ်တယ်ကိုယ့်အတွက်မလုံမလောက်နဲ့မနေစေခြင်းဘူးလိုနေတဲ့သူတွေကိုပြန်ကောင်းကြီးပေးစေခြင်းနဲ့ဖျားဖြစ်တယ်အစွန်အကျဲခံခြင်းအရာတက်စွန်ကျဲခြင်းအရာကမင်္ဂလာရှိသည်ဟုယေရှုခရစ်တော်ပြောခဲ့သောစကားကိုသင်တို့ဒီအောက်မေ့ရမည်အကြောင်းတမန်တော်ရှင်ပေါလုကတေချာပြောတယ်အလုံးလုံးရဲ့စင်ရတဲ့သူတွေကိုမဆားရမည်အကြောင်းဟာလေလုယာကျွန်တော်တို့ကလူတွေကိုပေးစေခြင်းမင်းကျွန်တော်တို့ခါလီကိုအတွက်နဲ့လုံးလုံးလဲချလဲရိုက်ပြီးရေးလဲရုံးကန်နေရတယ်ပေါ့အဲ့ဒါဘုရားသခင်ဖြစ်စေခြင်းနဲ့စတိုင်လုံးဝမဟုတ်ဘူးဟဲ့နေမှာပါဆက်ပြောပြီလဲဆိုရင်အခန်းငယ်28မှာထို့နောက်မှာလူမျိုးတကာတို့ပေါ်သူငါ၏ဝိညာဉ်ငါသွားလောက်ပြီဒါပဲ spiritual revival မလာခင် prophecy တွေ what a knowledge တွေဖွင့်ပြချက်တွေမလာခင်ဖျားကနိုင်ငံကိုဘာပြောလဲ financial security လုပ်ပေးမယ်မင်းတို့နိုင်ငံငွေကြေးနဲ့ပတ်သက်ပြီးလုံးဝယူပေါင်းမရှိအောင်လုံးဝလုံခြုံစေမယ်အရေးကြီးတာငါရဲ့ဗတိန်ငင်တွေကိုပြန်လာခဲ့ကြ hallelujah ဖျားကယုံကြည်သူနဲ့အသင်းတော်ကို spiritual gift တွေပဲပေးချင်တာမဟုတ် spiritual နဲ့ပတ်သက်ရင်တော့ရေးလဲ perfect စာငတ်တဲ့ဒါကျွန်တော်တို့စာငတ်ပြီးသားပဲချစ်ကြတယ်ဖခင်ကိုချစ်ကြတယ်ဝါရှစ်လုပ်ကြတယ်ဒါပေမဲ့သူ့သားသမီးတွေ financial နဲ့ပတ်သက်ရေးလဲ broke ဖြစ်နေအောင်ဖခင်မလိုချင်ဘူးဖခင်က financial နဲ့ပတ်သက်ရန်သူဝင်ပေါက်မရှိဘူးရန်သူဖြိုလို့မရအောင်အရာဘကြိုင်းနေခါတိလာကြိုင်းနေခါဆန်ကြိုင်းနေဘလို့မှဖြိုလို့မရအောင်ဖခင် financial security လုပ်ထားပေးမယ်ဒီနေ့အိတ်ထဲကိုပြန်လာရအောင် hallelujah အဒီ prophecy ဒီယောလာကသူတို့ခစ်အတွက်သူမြင်တာကျွန်တော်တို့ခစ်ကိုသူမြင်တာမဟုတ်သူတို့ခစ်အတွက်သူ prophesy လုပ်တာအမေခတ်တာသူ prophecy ကတပုတ်ထဲပဲဒါပေမဲ့အဲ့ဒီ prophecy က season 3ခုကိုသွားပြီးတော့ affect ဖြစ်တယ်တခြားကြည့်ပါဒီ prophecy ဒီသူတို့ခစ်ကအခြေအနေကိုသူ prophet ပြုနေတာအဲ့ဒီကမရှိတဲ့ generation တွေကို prophesy လုပ်နေတာ။အမေအဲ့ဒီ prophecy ဒီသူတို့ခေတ်က generation အတွက်ပဲမဟုတ်ဘဲနဲ့ generation
tong pue siu, tayo mushi. Tajao, prophecy sura, double meaning, trouble meaning she nine. Takapi don't wabi, now ludram hopulu totamalumia. Naro dwasso be ake drum hopulu le totamalumia. Deep prophecy, the pelopizon get is winning. Deep prophecy, peace on that chamber, dilo nangangu, weche by sanya, piankongi, pe melopia, piobi de nama, ton nama, and in a sashima, ton nama. Nga yi win yin lu myo ta ka a paw nga ton law me a la win yin su jesu ri prophet pyu ja me da so pyatana ba le so ro ai prophecy ya ta chaung le pyo da da me da bai the ma a shi ya ha nai ngan un pyan la de tru pyan mi do jerusalem bai man no pyan saut de pye song le da me ba ma la u le so tan shin do win yin do ton law chin pyan ma yaut la chinaw lu di twei ya de prophecy ma pye so My deep prophecy, a big generation, big came out to a piece on the solution. Peter letter, the chain to a piece on it. Peter letter, my pente code in him, a winning or don't on a Peter Ruga, the man over to a kanji net and a sacoma tabi dia hole. Now Gala, Lumio Garu Bodonga, you winning out of Hatolam, they know that really prophet and Hojalibi. At the Gia to be a man, I met you by no means, I think it to be a main medal, me majali. I move some yellow Yajami Maru Potong. I win you, not allow me. Hallelujah. Payadiki and Papiole. Deep prophecy. General Jansa Yachi Meso in Matijan. Peter Rule let him up. He's on to at the Lulu net. May Peter Rule let her drop a lass or let my hope yell. Jola kick a halas or let my hope yell. Deep prophecy are Kissasama Tayamushi. Pajong Chenoha, deep prophecy, a marry, Mapido Avene, Chenoru, Niaku, Sakapioni, and Pete, Luchino Pajong Solution as well. Israel Nanganga, Tonguya, Lisa Shima, Thrun Nangel, Piana Jai. Israel, you know what Israel is a Kabama machine? Piatuaja, Yoma, Edi Konasema, Pupia Pigrega, Israel, Kabania, Nango, Piatuabido, Israel Nangas, Kabama machine. Israeli ha, Tonguya, Lisa Shima, Nangangu Sapianare, Israel Nangaha, Kabama, Palestine Nangaha, Yenonga, Israel Nangan, Me Palestine ha, Jizuni, Edinia Jigo, Israel Nangan, the Pampianti Taubi, no Baima, Tanshino Winino, Ya Kabama Jaka. And deep prophecy, the Genoro generation, Piore Lule, Piolo Yadalu, Pajang, Genoru, and Nausono Kala, to Pite Lucino Tapio Chenesu, Yola Kanji Do. A kange blow my solution, a kange tin and nimma, chiji. Yola to and a tinim. Tony a gala night, attack a thing to a jim, kayado, yuda pidu, Jerusalem, yodaro, nga song get piano a car. Cutting the lumio de caro, nga di suez he do it. Your shepherd jangle call gave me. Throw the nappy go whip and you it. A dine dine a pibido, quay piazzi do nga e a muelu, idrela and yubama, nga di tiasi yemi. Di tiasi in chinga, jesu, du diachin, pian chuala gemma, pimetiasi in chin. Joshapa giant one sura, tan went down a jerusalem, a sheba chan, a machine a giant one pitic, a cookema kedon giant one who called jack, Kidron Valley. Any giant one, my jesu got tan went down who pian sena de kama, jesu got palo domless solution, knit town galai sama. Tainang a titi machi drew, say net to quame, maten sanga, and get don't say joma, teacher shimbiata, Jesu balu domless or teyasi him, nit chong galare, wingwe yamedune, Niemi I know to amedu. Dima patui yap, le solution him. Deep prophecy, yola prophecy, the chain date. Now sondo galaga generation of prophet punita. Hazo, now sondo gala generation de ha. Mane, when you see Jesus anointing a spiritual blessing, which you know, sang a yam. Tabby met. Piatkin, General Ruku, the great tappy peach in a how mamivane. Yola, prophet Pujaha, spiritual gift, debe, spiritual blessing, debem hope in it. Yola, prophecy, dema, papa, less raw, O Peter, Masoye, hallelujah, O Peter, Masoye in it. Gownet, Leno, the Sabane, Piju, a bit, Athena, a chino, nice, a bee in a sea shanjali, hallelujah. Piatkin, papa, and beach in it. Generally, long any map and tree was it. Long any go county page in a piatkin pit. And out in long a mammy like bunny. Jump piatkin, ha. Then go. We eat in a butter be county page in a. I jumped in low a mammy yashi. Piatkin be alarming. Piatkin, a drum when you made her up well. Total puma, gongs are gentle young lady. Piano winning long a mammy.
ဖះရနဲ့ဝေးပြီးအလုပ်စူးစမ်းမယ်ဆိုဒီចန်းစာအုပ်ထဲကဏ္ဍမာတွေကျွန်တော်မလိုအပ်တော့ဒီចန်းစာအုပ်ထဲကနီလန်းတွေကိုကျွန်တော်မလိုအပ်တော့ဖះရရဲ့ principle တွေကိုပြန်လာခဲ့ပါ Abrahamic covenant တွေကိုပြန်လာခဲ့ပါအာဗြဟံဤပဋိညင်တွေကိုပြန်လာခဲ့ပါဖះတင်ကရေလက်ချီးမြောက်လိုက်မယ်ငွေကြေးပိုင်းဆိုင်ရာမှာလုံးဝကောင်းချီးပေးလိုက်မယ်ကျွန်တော်တို့ရဲ့ခရစ်ယာန်တွေက spiritual နဲ့ပတ်သက်ရင်တော့ကောင်းကြီးဖြစ်တယ်။စုကျေးဇူးတွေရတယ်။ယေရှုရဲ့အသွေးတော်ကြောင့်ကျွန်တော်တို့ဟာဖြောင့်မတ်တော်သူဖြစ်လာတယ်။ဒါပေမဲ့ကျွန်တော်တို့ကပြဿနာကဘာလဲဆိုလို့ရှိရင်အာဗြဟံကိုပေးတဲ့ Abrahamic covenant တွေကိုကျွန်တော်မလာချင်ကြအောင်။ကျွန်တော်တို့ကဝိညာဉ်ရေးရာကောင်းကြီးနဲ့ကျွန်တော်တို့ကျင့်တတ်နေကြတယ်။ယောက်ဖျားတင်ကလေခရစ်ယာန်တွေကလေဘာဖြစ်လဲဆိုလို့ရှိရင်ဝိညာဉ်ရေးရာကောင်းကြီးရတယ်။ဂျူးတွေကဝိညာဉ်ရေးရာကောင်းကြီးမရဘူး။ဘာလို့ဆိုယေရှုကိုသူတို့ reject လုပ်လို့ဒါပေမဲ့သူတို့ကဘာလဲဆိုလို့ရှိရင် covenant ကိုသဘောပေါက်တဲ့အတွက်အဲ့ covenant ထဲမှာသူတို့နေတဲ့အတွက်သူတို့ကခန္ဓာပိုင်းဆိုင်ရာငွေကြေးပိုင်းဆိုင်ရာမှာတော့သူတို့ကလုံခြုံမှုရှိတယ်ကောင်းချီးဖြစ်တယ်ဖယားတခင်ကစီးပွားလုပ်နိုင်တဲ့အစွမ်းတတ္တိတကယ်ပေးတယ်ဒါကြောင့်ကဘာမှာနီးပညာရှင်တွေတော်တော်များများကဂျူးတွေများတယ် Facebook တီထွင်တဲ့သူဂျူးပဲကဘာမှာပညာရှင်တော်တော်များများကဂျူးကနေလာတယ် Israel ကနေလာတယ်ကမ္ဘာ technology advance အားလုံးကအစ္စရေးကြီးကနေလာကြတာများတယ်။ဖယားကံသူတို့ကိုရေးလဲကောင်းချီးပေးတာ။ဘာကြောင့်ဆို power to get well စီးစိမ်ရတတ်သောအစွမ်းတတ္တိဖယားကံသူတို့ကိုနီးပညာတွေပေးထားတယ်။ရေးလဲချီးပြောက်တယ်ရေးလဲကောင်းချီးပေးတယ်။အဲ့ဒါဘာကြောင့်လဲဆိုပဒိညင်ကြောင့်ဖြစ်တယ်။သူတို့ကပဒိညင်ထဲမှာနေရတာ used to ဖြစ်နေပြီ။ဒါပေမဲ့သူတို့ကယေရှုကို reject ဖြစ်တဲ့အတွက် physical နဲ့ပတ်သက်တဲ့ကယ်တင်ခြင်းသူတို့မရဘူး။ယုံတဲ့သူတွေတော့ရတယ်။မက်ဆီယန်နဲ့ဂျူးတွေတော့ရှိတယ်။ယုံတဲ့သူတွေတော့ရှိတယ်အော်သတော့စ်တွေလည်းရှိတယ်လို့မက်ဆီယန်နဲ့ဂျူးတွေလည်းရှိတယ်ကယ်တင်ခြင်းယုံတဲ့သူယေရှုကိုယုံတဲ့အဖွဲ့တွေလည်းရှိတယ်အခုဆိုပူတော်ဆိုးတဲ့ဧဝံဂေလိအနေအနဲ့မှာအစ္စရေးနေရာအနဲ့မှာဧဝံဂေလိသတင်းစကားပြန့်နေပြီယေရှုကပြောပြီးသားလူသားပြန်ကြွလာမယ့်နေ့ဟာဣသရေလတိုင်းနိုင်ငံအရရမှာဧဝံဂေလိသတင်းစကားပြန့်ပြီဆိုရင်လူသားပြန်ကြွပြီဟာလေလုယာအခုတော်တော်များများဧဝံဂေလိကြားတဲ့လူတွေတော်တော်များများယုံကြတယ်အဲ့ကျွန်တော်တို့ဘာကိုတွေ့ရလဲဆိုရင်ဖျားသခင်ဟာကျွန်တော်တို့ကိုဝိညာဉ်ရေးရပဲကောင်းချီးပေးခြင်းတာမဟုတ်ဘူးpower ပဲပေးချင်တာမို့ anointing healing အတွက်ပဲပေးချင်တာမို့ဘုရားခင်ကျွန်တော်တို့ကို power to get well လို့ပြောတယ်စီးစိမ်ရနိုင်တဲ့အစွမ်းကိုလည်းဘုရားပြန်ပေးချင်တယ် hallelujah ဒါကြောင့်တရားကြီးကိုမောင်တို့မများသင်နဲ့ကျွန်တော်ရဲ့အတ္တတာဘုရားသခင်ရဲ့ပရိညင်းနဲ့ကိုပြန်လာပြီးကျွန်တော်တို့ရဲ့ငွေရေးကြေးနဲ့ပတ်သက်ပြီးဒီနေ့ security လောက်အောင်ကျွန်တော်တို့ဒီနေ့ငွေကြေးလုံခြုံမှုထဲမှာပြန်နေရအောင်အားပေးချင်တယ်အာမင်ကျွန်တော်နောက်ထပ်တယောက်ကိုကျွန်တော်ဟောချင်တယ်အဲ့ဒါဘာမှလဲဆိုလို့ရှိရင်ဇာခရီနာဂတိကျမ်းအသာခရစ်ရှေ့အငယ်ဆက်နှစ်မှာယိုးစီကိုညင်ဝတ်စာချဲရလိမ့်ပြီစပြစ်ပင်သည်အသီးကို၎င်းမြေသည်မိမိစီးပွားကို၎င်းမိုးကောင်းငင်သည်နှင်းရီကို၎င်းပေးရလိမ့်မည်ကြံကျွင်းသောဤလူတို့သည်ဤအရာအလုံးစုံတို့ကိုရတတ်စေခြင်းငါပြုပြီကြံကျွင်းသောဆိုပါလေဘာဘူးလုံးကို190ပါသွားတယ်အခုပြန်လာတော့မယ့်အဖွဲ့တွေရှိတယ်အဲ့ဒီကြံကျွင်းတဲ့လူတွေကိုငါပြန်ကောင်းကြီးပေးမယ်ဒါပေမဲ့အဲ့ကြံကျွင်းတဲ့သူတွေ prophet တွေကတောက်လျှောက်ခေါ်တယ်အိမ်တော်ကိုလာကြအိမ်တော်ကိုလာကြသင်တို့ကြတော့အမိုးနှစ်ထပ်ရှိတဲ့အိမ်မှာနေတယ်ဖယားသခင်ရဲ့အိမ်တော်ကြတော့ပြက်လျက်ရှိဒါမျိုးမဖြစ်သေးဘူးဖယားသခင်ကအိမ်တော်ဆောက်ဖို့အတွက်ခေါ်နေတယ်ကြောင့်ကြံကျွင်းတဲ့သူတွေကိုဖယားသခင်ကပြန်ကောင်းကြီးပေးတော့မယ်ဖယားစိတ်ကူးပြောင်းသွားပြီဒီမှာရှိတဲ့သူတွေဒီ prophecy ဟာယေရုရှလင်ဘိမ့်မန်တော်ဒုတိယအချိန်ဇေရုဘဗေလလက်ထက်မှာပြန်ဆောက်တဲ့ဘိမ့်မန်တော်ကာလမှာပြုတ်တဲ့ prophet ပြုတ်ချက်ဟဂေပြောတဲ့ prophet ပြုချက်လေယေရုရှလင်ဘိမှန်တော်ဒုတိယအချိန်ပြန်ဆောက်တဲ့ကာလမှာပြောတဲ့ prophet ပြုချက်ဒါမဲ့ကျွန်တော်ခုနကပြောသလို prophecy ဟာ generation တစ်ခုအတွက်ပဲတက်ရောက်မှုရှိတာမဟုတ်ဘူးအဲ့ prophecy ရဲ့ pattern ကိုကျွန်တော်ကြည့်လိုက်ဇာခရီကျမ်းကိုသေချာကြည့်ကြည့်လိုက်ဇာခရီအနာဂတ်ကျမ်းကလေအဲ့ဒီခေတ်က generation တွေကိုပဲပြောနေတဲ့ကျမ်းမဟုတ်ဘူးဇာခရီအနာဂတ်ကျမ်းကိုသေချာကြည့်လိုက်ယေရှုဒုတိယအချိန်ကြွားလာခြင်းနဲ့ပတ်သက်ပြီး prophet ပြုတာအများဆုံး prophet ကအဲ့ဒါဇာခရီပဲအနာဂတ်ကျမ်းတွေထဲမှာယေရှုဒုတိယအချိန်တန်လွင်တောင်ကိုပြန်ဆင်းလာမယ်ယေရှုရဲ့ second coming နဲ့ပတ်သက်ပြီး prophesy လုပ်နေတဲ့ prophet ကဇာခရီဒါဆိုဇာခရီရဲ့ prophecy ကဒုတိယဗိမ္မာန်တော်စောက်ရကာလကသူတွေကိုပဲ prophesy လုပ်နေတာလုံးဝမဟုတ်ဘူးနောက်ဆုံး generation last generation ဖြစ်တဲ့သင်နဲ့ကျွန်တော်ရဲ့မျိုးဆက်ကို prophet ပြုနေတာအဲ့ဒီကြံကျွင်းတဲ့ဒီ generation ကိုဘုရားဘာပြောလဲမျိုးစေ့ကိုညင်ဝတ်စွာကျဲရလိမ့်မယ် Your seed shall be prosper. သင်တို့ရဲ့မျိုးစေ့တွေဟာကျွေဝါလိမ့်မယ်။စပြစ်ပင်ဒီအသီးကို၎င်းမြေဒီမိမိစီးပွားကို၎င်းမိုးကောင်းကင်ဒီနှင်းရီကို၎င်းပေးရလိမ့်မည်။ကြံကျွင်းသောဣလမုနအီယာလုံးစုံတို့သည်ရတတ်စေခြင်းကငါပြုမည်။ဟာလေလုယာ။ဘုရားကရတတ်စေခြင်းကငါပြုမည်။
ဒီကြံကျွေးတဲ့ generation ဒီမျိုးဆက်နောက်ဆုံး last generation ဒီဘုရားသခင်ဟာရတတ်စေခြင်းကကောင်းကြီးပေးမယ်ရတတ်စေခြင်းကဘာကြောင့်လဲဟုတ်တယ်တို့ခစ်အခြေအနေနဲ့ပြောမယ်ဆိုရင်ဗိမ္မာန်တော်ဆောက်ဖို့ကျွန်တော်တို့ခစ်အခြေအနေနဲ့ဆိုရင်ကျွန်တော်တို့ရဲ့ဗိမ္မာန်တော်ဟာဘုရားရဲ့အိမ်တော်ဘုရားမျက်မှောက်တော်နဲ့ဧဝံဂေလိသတင်းစကားနဲ့နိုင်ငံတော်ကိုကျွန်တော်တို့တည်ထောင်ဖို့အတွက်ဘုရားရဲ့နိုင်ငံတော်ကနေရာအနှံ့မှာပြန့်နှံ့ပြီးတော့လူတွေကဧဝံဂေလိသတင်းစကားကြားသွားဖို့ကျွန်တော်တို့ရဲ့အိမ်တော်ကတော့ဘုရားရဲ့နိုင်ငံတော်ကိုကျောင်းခင်မှာတော့ပုံစံမတူတော့ 5-4 ministry ရှိတယ်။ဘုရားသခင်ခေါ်လာတဲ့ office တွေအမျိုးမျိုးရှိတယ် pastor office ရှိတယ် evangelist office ရှိတယ် apostle ရှိတယ် prophet ရှိတယ် teacher ရှိတယ်ဟုတ်တယ် office အသီးသီးကျွန်တော်တို့ရဲ့ဒီခင်မှာတော့ကျွန်တော်တို့ရဲ့အိမ်တော်ဒီဘုရားကသူ့ရဲ့အိမ်တော်ကိုတည်ဆောက်ဖို့ 5-4 ministry ကိုဘုရားကပေးထားတယ်။အေဖက်အခန်းကြီး4မှာပါတယ်အငယ်7မှာပါတယ် 5-4 ministry သာသနာထဲမှာလိုအပ်တဲ့ office 5ခုကျွန်တော်တို့ရဲ့ဒီခေတ်တော့ကျွန်တော်တို့ကဘာလို့ရမှာမစောဒီနေရာတွေကိုကျွန်တော်တို့ဟာတီဆောက်ဖို့အတွက်ဘုရားသခင်ကကျွန်တော်တို့ကိုပြန်လာဖို့အတွက်ဖိတ်ခေါ်နေတယ်ဒီရရှိတဲ့ညီကိုမောင်တို့မများဒီနေ့ကစပြီးတော့သင်အတ္တဟာဘုရားရဲ့ပဋိညင်ထဲမှာနေမယ်ဆိုရင်ပဋိညင်ထဲမှာနေမယ်ဆိုလို့ရှိရင်ကျွန်တော်တို့ကလုံခြုံမှုမရှိเสียအကြောင်းလုံးဝမရှိပါဘူးအလုံးဂျုံဆုံးနေရာကတော့ဘေးနိုင်ငံရဲ့စီးပွားရေးလေးနဲ့မဆိုင်ပါဘူးအလုံးဂျုံဆုံးနေရာကတော့ပဋိညင်ထဲမှာဖြစ်ပါတယ်တချို့ကပြောတယ်အလုံးဂျုံဆုံးနေရာမျက်မှောက်တော်မှန်တယ်အချို့ကမျက်မှောက်တော်မှာတော့နေတယ်ဒါပေမဲ့ငွေကြေးနဲ့ပတ်သက်ရင်ဖျားနဲ့ပဋိညင်မဖွဲ့ထားဘူးအဲ့အခါမှာဒီနေ့ဖျားကိုတော့အပတ်တိုင်းတော့ဖျားချောင်းသွားပြီးကိုးကွယ်တာပဲဒါပေမဲ့ပတ်စံမလောက်တာလည်းသူပဲအကျွေးရှိလို့အမြဲဆူတောင်းခံတာလည်းသူပဲငွေကြေးနဲ့ပတ်သက်ပြီးအမြဲတမ်းပူပန်ရပြီးတော့ဆူတောင်းခံနေရတာလည်းသူပဲဒါကြောင့်တချို့ဖျားကျန်းစာမှာဒီလိုပြောတယ်မနှက်ဖြန်နေဖို့မစိုးရင်နဲ့မနှက်ဖြန်နေရတဲ့အဖို့စိုးရင်လိမ့်မယ်တင်ရငွေကြေးအတွက်စိုးရင်စရာမလိုဘလို့လူတွေအတွက်လည်းပဋိညင်ထဲမှာနေတဲ့သူတွေအတွက်ပါပဋိညင်ထဲမှာနေတဲ့သူတွေဟာငွေကြေးနဲ့ပတ်သက်ပြီးတော့လုံခြုံမှုအရှိဆုံးသူတွေအာဗြဟံဣဇက်ယာကုပ်တို့လိုပဲကမ္ဘာရဲ့စီးပွားရေးရိုက်ခတ်တဲ့အချိန်မှာသူတို့ကအစ်စေးပဲဒီနေ့ကစပြီးတော့ဒီနေ့ financial security နဲ့ပတ်သက်တဲ့ကောင်းကြီးမင်္ဂလာစပြီးတော့ငွေရေးကြီးလုံခြုံတဲ့ဘဝထဲမှာနေခွင့်ရတဲ့သူတွေဖြစ်ဖို့ယေရှုဖခင်နာမနဲ့ကောင်းကြီးပေးရင်ကျွန်တော်ရဲ့နှုတ်ကပတ်တော်ကိုဒီနေ့ဒီနေရာမှာညီကုန်းချုပ်ပါတယ်ကျွန်တော်ခဏလောက်ကောင်းကြီးပေးပြီးဆူတောင်းခြင်းနဲ့ဘယ်နှစ်ယောက်က financial security ဖြစ်ခြင်းလဲဘယ်နှစ်ယောက်ကငွေရေးကြီးနဲ့ပတ်သက်ပြီးလုံခြုံမှုရှိခြင်းလဲဖခင်ကတင့်ကို financial နဲ့ပတ်သက် secure ဖြစ်ခြင်းနဲ့ဖြစ်စေခြင်းနဲ့တင့်ကငွေကြီးနဲ့ပတ်သက်ပြီးပူပန်စရာမလိုဘဲနဲ့လုံခြုံစွာနဲ့နေရလိမ့်မယ် hallelujah ရှိတဲ့နေရာကနေဆက်ကပ်ပါရှိတဲ့နေရာကနေဆက်ကပ်ပါဒီနေ့တင်လို့နေတာသင်လိုနေတာ cry ပဲမဟုတ်သင်လိုနေတာ pray ပဲမဟုတ်သင်လိုနေတာ fasting ပဲမဟုတ်သင်လိုနေတာဒီနေ့ covenant ဖြစ်တယ် covenant ဖြစ်တယ်ဖခင်ရဲ့ဖခင်သခင်ရဲ့ဤဥပရိသတွေကိုပြန်လာခဲ့ပါလာမာခါစာတာရာဘာယဤခါတာရာဘာစန္ဒဘာရာကာရှိခါရာဘာဖခင်ကိုတော့ဒီနေ့ပါဝင်ကြတဲ့ညီကိုမောင်တို့မအသီးသီးကိုယေရှုနာမနဲ့ကောင်းချီးပေးပါတယ်ဒီနေ့နှုတ်ခတ်တော်ခံယူရတဲ့သူအသီးသီးကဒီနေ့အစပြီးတော့ကိုရောဤဥပရိသကိုရောရဲ့ပြင်ရှင်ကိုသူတို့စောင့်ရှောက်ပြီးကိုရောနဲ့တွာလာဖို့သုံးဖြတ်ချက်ချတဲ့ညီကိုမောင်တို့မများဖြစ်သွားဖို့အတွက်ယေရှုနာမနဲ့ကျွန်တော်ကောင်းချီးပေးပါတယ်အဖဖခင်ဟာလေလုယာသူတို့ရဲ့အသက်တာကိုကိုရောလမ်းပြပါလမ်းပြပါဝိညာဉ်နာနဲ့ဝိညာဉ်မျက်စိကိုပွင့်စေပါအဖဖခင်အေဗရာဟမစ်ကဘာနဲ့တို့တို့ခေါ်လာခဲ့ပါအာဗြဟံရဲ့ပြင်ညင်ထဲမှာတို့ခေါ်လျက်တို့ရဲ့လုပ်လေတပြတို့ရဲ့နိုင်ငံတို့လုပ်လေတပြအကျိုးစီးပွားအားလုံးမှာဖျားရှင်လုံခြုံမှုရှိယုံတာမကကြွယ်ဝတိုးပွားများပြားလာပြီးတော့ကိုဟာအမြဲတမ်းလိုနေတဲ့သူမဟုတ်ဘဲနဲ့လိုနေတဲ့သူတွေကိုပေးနိုင်တဲ့မားစနိုင်တဲ့သူတွေဖြစ်လာဖို့ယေရှုနာမနဲ့ကောင်းချီးပေးပါတယ်။အိမ်တော်တည်ဆောက်ခြင်းမှာပါဝင်တဲ့သူတွေဖခင်ရဲ့ ministry သာသနာတည်ဆောက်ခြင်းတွေမှာယနေ့တကယ့်ကိုပါဝင်တဲ့ညီကောင်မောင်တို့မတွေဖြစ်ဖို့ယေရှုနာမနဲ့ကောင်းချီးပေးပါတယ်။ရှာခါဘာရာဘာစန္ဒရာဘာယာကိုရောယေရှုတင်တဲ့နာမတော်ကိုချီးမွမ်းတယ်။နာမတော်ကိုချီးမွမ်းတယ်။ယေရှုဖခင်နာမ၌ဒီနေ့ကစပြီးတော့ချိန်ညားပါတယ် financial security ဖခင် prosperity angel ဆီလွတ်ပါတယ်။ဒီနေ့ကြွယ်ဝခြင်းအတ္တတော်မှာစွာပြီးတော့ကျင်လည်ရရှိရဖို့ယေရှုနာမနဲ့ကောင်းချီးပေးတယ်အေဂုတုကနေခါနန်ပြည်ရောက်လာဖို့ကောင်းချီးပေးတယ်သူတို့ငွေချင်းနဲ့ဆိုင်တဲ့အခြေအနေနဲ့သူတို့ရဲ့အလုတ်လုံနေခြင်းအခြေအနေတွေဟာအနည်းငယ်သောကာလအတွင်းမှာအပြောင်းလဲတွေစဖြစ်စေပါယေရှုဖခင်နာမနဲ့ကောင်းချီးပေးရင်လည်းကြွယ်ဝခြင်းထဲမှာရှင်သန်ခွင့်ရသောသူများဖြစ်လာမည်အကြောင်းကျွန်တော်ကြည်ညာလျက် prophet ပြုလျက်ယေရှုခရစ်တော်ဖခင်နာမတော်၌ကောင်းချီးပေးလျက်စက္ကန့်အနံလျက်ဆုတောင်းပါယေဖာအာမင်အာမင်အာမင်ဟာလေလုယာအရောက်တိုင်းပေါ်မှာဖျားရှင်အထူးပဲကောင်းချီးပေးပါစေ။